အဲ့တော့ယနေ့ဒကမာကြီးရဲ့မွေနေ့မှာဘုန်းကြီးကဗာတရားဟောပေးမလဲဆိုတော့ကိုယ်ပိုင်ပစ္စည်းအစစ်အမှန်ဆိုတဲ့တရားကိုဟောပေးပါမယ်အဲ့တော့ဒီတရားကိုမြတ်စွာဘုရားဟောကြားခြင်းရဲ့ရည်ရွယ်ချက်ကကိုယ်ပိုင်ပစ္စည်းအစစ်အမှန်သိသွားပြီဆိုလို့ရှိရင်မိမိတို့နိဗ္ဗာန်မရောက်မချင်းသန္တရာခီးမှာဒီဘဝမှာနိဗ္ဗာန်ကိုမျက်မှောက်မပြုသေးပါဘူးဆိုလို့ရှိရင်ကိုယ့်ရဲ့ပစ္စည်းအစစ်အမှန်အကောင်းစားတွေကိုပဲပြုလုပ်ပြီးစုဆောင်းမိတတ်ပါတယ်ကိုယ်ပိုင်ပစ္စည်းအစစ်အမှန်မသိတဲ့ပုဂ္ဂိုလ်တွေကကောင်းတာတွေရောမကောင်းတာတွေရောအညံ့စားတွေရောဒီလိုသိသိမိတတ်ကြတယ်ဘုန်းကြီးတို့ခရီးသွားမယ်ဆိုလို့ရှိရင်ကြိုတင်ပြီးတော့ဘယ်ခရီးမှာဘယ်ပစ္စည်းတွေအသုံးတဲ့တယ်ဆိုရင်မိမိတို့အတွက်အသုံးတဲ့ပစ္စည်းတန်ဖိုးရှိတဲ့ပစ္စည်းကိုပဲကျွေးပြီးတော့ခရီးသွားတဲ့အခါယူသွားတတ်ကြတာပဲအသုံးမတဲ့ပစ္စည်းကိုယ့်ကိုအန္တရာယ်ပေးမဲ့ပစ္စည်းဝန်လေးုံသာရှိတဲ့ပစ္စည်းမျိုးကိုဘယ်သူမှယူမသွားတတ်ပါဘူးအဲ့တော့ကိုယ်သွားမဲ့ခရီးစဉ်ရဲ့အကြောင်းကိုနားလည်တဲ့အခါမှာကိုယ့်ရဲ့အတွက်အသုံးတဲ့မဲ့ပစ္စည်းကိုနားလည်လို့ရှိရင်ဒီလိုပဲရွေးချယ်ပြီးတော့ယူသွားတတ်ကြတာပဲဒီလိုပဲဘုန်းကြီးတို့တန်တရာခီးသွားတဲ့အခါမှာဒီဘဝမှာပါရမီမရင့်ကျက်သေးလို့မဉ္ဇဉ်ပူဉ္ဇဉ်နဲ့နိဗ္ဗာန်ကိုမျက်မှောက်မပြုသေးပါဘူးဆိုရင်ကိုယ်ပိုင်ပစ္စည်းအစစ်မှန်သိသွားပြီဆိုလို့ရှိရင်မကောင်းတဲ့အကုသိုလ်ဒုစရိုက်ကံလေးဒါတွေမလုံးဖြစ်တော့မြတ်စွာဘုရားဒီအကျိုးကိုရည်ရွယ်ပြီးတော့ကိုယ်ပိုင်ပစ္စည်းအစစ်မှန်သိဖို့အတွက်ဟောကြားထားပါတယ်ကိုယ်ပိုင်ပစ္စည်းအစစ်မှန်ကိုယ့်အတွက်အသုံးတဲ့ပစ္စည်းအစစ်မှန်ကိုသိလို့ရှိရင်မကောင်းတဲ့အကုသိုလ်သူများတတ်တာသူများဥစ္စာခိုးတာသူတစ်ပါးရဲ့အိမ်ယာတွေကိုဖျက်ဆီးတာမူသားစကားပြောတာတေရက်တောက်တာစတဲ့အကုသိုလ်ဒုစရိုက်အလုပ်တွေဒီကံတွေကိုမိမိကိုယ်ပိုင်ပစ္စည်းအတွက်မယူပြတော့ဒါနသီလဘာဝနာလုပ်တဲ့အခါမှာလည်းပဲအရေးအတွက်တဲ့အရေးအသွေးကိုဦးစားပေးတတ်တဲ့ပုဂ္ဂိုလ်မျိုးဖြစ်သွားနိုင်ပါတယ်ဒီလိုမှနားမလည်ဘူးဆိုလို့ရှိရင်ဒါနပြုလို့ရှိရင်လည်းပဲအရေးအတွက်ကိုဦးစားပေးတယ်သီလဆောက်တည်လို့ရှိရင်လည်းပဲငါတို့ကရက်ပေါင်းဘလောက်ဆောက်တည်တယ်စသဖြင့်အရေးအတွက်ကိုဦးစားပေးတတ်တယ်တရားဘာဝနာအားထုတ်လို့ရှိရင်ငါတို့ကတစ်နှစ်ကိုဘယ်နှကြိမ်တရားဝင်တာဆိုပြီးတော့ရက်အရေးအတွက်ကိုပဲဦးစားပေးတတ်တယ်အနှစ်သာရဖြစ်တဲ့အရေးအသွေးကိုဦးစားမပေးတတ်ပဲရှိတတ်တယ်တဲ့ဒါကြောင့်မို့ကိုယ်ပိုင်ပစ္စည်းအစစ်မှန်သိသွားရင်အရေးအတွက်ဟာအဓိကမဟုတ်ဘူးအရေးအသွေးဟာအဓိကပဲဆိုတာအလုံးနားလည်သဘောပေါက်ပြီးတော့အရေးသွေးကောင်းတဲ့ကိုယ်ပိုင်ပစ္စည်းတွေကိုပဲစုဆောင်းတက်သွားပါတယ်ဒီအကျိုးကိုရည်ရွယ်ပြီးတော့မြတ်စွာဘုရားကကတ္တဓမ္မတုံမှာယဟန်တာမဏေတွေသီလရှင်တွေတွေ့ဝိုက်ပြီးတော့ယူလို့ရှိရင်လူတကာဓမ္မအမျိုးသားအမျိုးသမီးတွေနေ့စဉ်ဆင်ခြင်ရမယ့်ထဲမှာကိုယ်ပိုင်ပစ္စည်းအစစ်မှန်ဆိုတာဘာလဲဆိုတာဒါလေးကိုမြတ်စွာဘုရားကဆင်ခြင်ပြီးတော့စဉ်းစားစေခြင်းနဲ့ဉာဏ်ပညာနဲ့သက်ဝင်ပြီးတော့သိစေခြင်းနဲ့ပေါ့ဒါကြောင့်မို့အဲ့ဒီနေ့စဉ်ဆင်ခြင်ရမယ့်တရား10ပါးထဲမှာမြတ်စွာဘုရားကကိုယ်ပိုင်ပစ္စည်းအစစ်မှန်ဖြစ်ကြောင်းကိုယ်ပိုင်ပစ္စည်းအစစ်မှန်ဆိုတာဘာလဲဆိုတာသိစေခြင်းတဲ့အတွက်နေ့စဉ်ဆင်ခြင်ပေးပါတဲ့ကမ္မတကောမိကမ္မဒါယတောကမ္မယောနိကမ္မဗန္ဓုကမ္မပဋိသရဏောယံကမ္မံကရိတာမိကလျာဏံဝါပပကံဝါတတကမ္မတာဒါယတောဝိတ္တာမိတိပပစီတေနာဘိနံပစ္စဝခိတပံအဟံငါတိကမ္မတကောကံသာလင်ကိုယ်ပိုင်ဥစ္စာရှိသည်ကမ္မဒါယတောကံပေသောမွေကိုခံရသည်ကမ္မယောနိကံဟူသောအကြောင်းရှိသည်ကမ္မဗန္ဓုကံဟူသောဆွေမျိုးရှိသည်ကမ္မပဋိသရဏောကံဟူသောလေလျောင်းရာရှိသည်အမိဖြစ်ပါတကားကလျာဏံဝါကောင်းသည်မူလီဖြစ်သောပါပကံဝါမကောင်းသည်မူလီဖြစ်သောယံကမ္မံကျင်ကံကိုကရိတာမိပြုလိုက်အံ့တတကမ္မတထိုကံကောင်းကံတို့အမျိုးမျိုး၏ဒါယတော်မွေကံသည်ဘွေတာမိဖြစ်ရမှာပါတကားဣတိအကြောင်းကိုပပစီတေနသာသနာဝန်တံယဟန်တာမဏေတိအဘိနံနေစဉ်မပြတ်ပစ္စဝကိတပံဆင်ခြင်သင့်ဆင်ခြင်တိုက်ပါပေ၏ဣတိသုဘဂဝါသုံးလောကဒုဒရှင်တော်မြတ်ဗျာတိအဝေါဇာကရုဏာရှိသွားပညာအားဖြင့်ဟောကြားတော်မူခဲ့ပါပေတည်းမြတ်စွာဘုရားကပပစီတေနသာသနာဝန်ထံယဟန်တာမဏေတိအဘိနံနေစဉ်မပြတ်ပစ္စဝကိတပံဆင်ခြင်သင့်ဆင်ခြင်တိုက်ပါပေတဲ့အထူးအားဖြင့်တော့ယဟန်တော်တွေကိုဟောကြားခဲ့တဲ့တရားပါအဲ့တော့ယဟန်တော်တွေဟာနေ့စဉ်ဆင်ခြင်ရမယ်ဆိုတော့
သာသနာ့နယ်ဝင်ဖြစ်တဲ့ခုခေတ်မှာသီလရှင်တွေလည်းပဲနေ့စဉ်ကိုဆင်ခြင်ရမယ်နောက်ပြီးတော့လူတကာဓမ္မတွေလည်းပဲဆင်ခြင်တဲ့တရားတွေပဲဘလို့ဆင်ခြင်ရမှာလဲဆိုတော့အဘိနံနေ့စဉ်မပြတ်တဲ့တရက်မပြတ်ဒီလိုတွေးတောပြီးတော့စဉ်းစားဆင်ခြင်ပါတဲ့အမတ်တမဲ့ဘဝကိုမကုံဆုံးစေပါနဲ့အဲ့တော့ဘလို့ဆင်ခြင်ရမလဲဆိုတော့အဟံငါတိကမ္မတကောကံသာလင်းကိုယ်ပိုင်ဥစ္စာရှိသည်ကမ္မဒါယတော်ကံပေသောမွေကိုခံယူရသည်ကမ္မယောနိကံဥသောကြောင့်ရှိသည်ကမ္မဗန္ဓုကံဥသောဆွေမျိုးရှိသည်ကမ္မပဋိတရဏောကံဥသောလေတော်ရာရှိသည်အမိဖြစ်ပါတကားတဲ့ခုနေ့စဉ်တရက်အနည်းဆုံးတစ်ချိန်လောက်တော့ဆင်ခြင်ပေးပါတဲ့ကမ္မတကောကံသာလင်းကိုယ်ပိုင်ဥစ္စာရှိသည်တဲ့ကိုယ့်ရဲ့ကိုယ်ပိုင်ပစ္စည်းအစစ်မှန်ဆိုတာဘာတရားလဲဆိုရင်မြတ်စွာဘုရားကကံတရားပါပဲတဲ့ကိုကဒီဘဝမကောင်းတာလုပ်ရင်မကောင်းတဲ့ကံတွေဟာနိဗ္ဗာန်မျက်မှောက်မပြုသေးပါဘူးဆိုရင်နောက်ဘဝထိလိုက်ပြီးတော့အကျိုးပေးပါတယ်ကောင်းတဲ့ကံမကောင်းတဲ့ကံကောင်းတာလုပ်ရင်ကောင်းတဲ့ကံမကောင်းတာလုပ်ရင်မကောင်းတဲ့ကံတွေကဒါကိုယ်ပိုင်ပစ္စည်းအစစ်မှန်နေတဲ့အဲ့တော့ပြောင်းပြန်လိုက်ပေါ့မြတ်စွာဘုရားကကမ္မတကောလူတယောက်မှာကိုယ်ပိုင်ပစ္စည်းအစစ်မှန်အားထားရအစစ်မှန်ဆိုတာကံသာလျှင်ဖြစ်တယ်ကံတရားဖြစ်တယ်ကောင်းတဲ့ကံမကောင်းတဲ့ကံလည်းပဲနှစ်မျိုးရှိတယ်ဒီကံနှစ်မျိုးသာလျှင်ကိုယ်ပိုင်ဥစ္စာပစ္စည်းဖြစ်တယ်ဆိုတော့ပြောင်းပြန်ကြည့်လိုက်ဘာတွေဟာကိုယ်ပိုင်ပစ္စည်းအစစ်မှန်မဟုတ်ဘူးလဲဆိုတော့လူတွေထင်နေကြတဲ့ပစ္စည်းဥစ္စာတွေဒါတွေကကိုယ်ပိုင်ပစ္စည်းအစစ်မဟုတ်ဘူးဆိုတာပြောင်းပြန်ကြည့်လိုက်ရင်ပေါ်လွင်ပါတယ်အဲ့တော့ကိုယ်ပိုင်ပစ္စည်းအစစ်မှန်ဆိုတာကံတရားကောင်းတဲ့ကံမကောင်းတဲ့ကံဆိုတာနဲ့တကြိုင်နဲ့လူတွေထင်နေကြတဲ့ငါပစ္စည်းငါဥစ္စာဆိုပြီးတော့စုနေကြတဲ့အိမ်ကြီး၊ယာတွေ၊ရွှေတွေ၊ငွေတွေဒါတွေကကိုယ်ပိုင်ပစ္စည်းအစစ်မှန်မဟုတ်ဘူးနောက်ပြီးတော့မိမိတို့ယာတုအာဏာရထားတဲ့ယာတုအာဏာတွေရှိလို့ရှိရင်ကိုယ့်အတွက်အားကိုးရာဖြစ်တယ်အဲ့တော့အားကိုးရာစစ်မှန်ယာတုအာဏာတွေဖြစ်သလားမဖြစ်ပါဘူးနောက်ပြီးတော့အားကိုးရာစစ်မှန်မြတ်စွာဘုရားကံတရားဆိုတာနဲ့အားကိုးရာစစ်မှန်ယာတုအာဏာလည်းမဟုတ်ဘူးပစ္စည်းဥစ္စာရွှေတွေငွေတွေအိမ်တွေယာတွေကလည်းပဲအားကိုးရာအစစ်မှန်မဟုတ်ဘူးနောက်တစ်ချက်ကဘာလဲဆိုတော့ကိုယ်သားတွေသမီးတွေဇနီးတွေခင်ပွန်းတွေမိဘတွေဒါတွေဆွေတွေမျိုးတွေရှိကြတယ်ဒါတွေဟာဟောတကယ်ကိုယ်ပိုင်ပစ္စည်းအစစ်ဖြစ်ပါသလားတကယ်အားကိုးရာအားထားရာအစစ်အမှန်ဟုတ်ပါသလားဒါတွေလည်းပဲမဟုတ်ဘူးမြတ်စွာဘုရားကမ္မတကောတဲ့ကံသာလျှင်ကိုယ်ပိုင်ဥစ္စာရှိတယ်ကမ္မပဋိတရဏောကံဟူသောလဲလျောက်ရာအားကိုးစရာရှိတယ်ကမ္မဗန္ဓုကံသာလျှင်ဆွေမျိုးအစစ်ရှိတယ်လို့မြတ်စွာဘုရားကဒါလေးကိုနေ့စဉ်ဆင်ခြင်ပေးပါတဲ့ဆင်ခြင်ပေးတော့ဘာဖြစ်လဲဆိုတော့စီဝါဥစ္စာကိုအကြောင်းပြုပြီးတော့အကုသိုလ်တွေမဖြစ်တော့ဘူးမဖြစ်အောင်ထိန်းနိုင်သွားတယ်နောက်ပြီးတော့ယာတုအာဏာတွေအကြောင်းပြုပြီးတော့လည်းပဲအကုသိုလ်တွေမလုပ်ဖြစ်တော့ဘူးသားတွေသမီးတွေရဲ့ပညာတတ်မှုလိမ္မာမှုကျွမ်းကျင်မှုစီးပွားရှားနိုင်မှုဒါတွေကိုအကြောင်းပြုပြီးတော့လည်းပဲမာနတရားတွေဒေါသတရားတွေလောဘတရားတွေမဖြစ်တော့ပယ်ပြီးသားဖြစ်သွားတယ်ဒါတွေဟာကိုယ်ပိုင်မဟုတ်ဘူးဆိုတာဉာဏ်ထဲမှာမြတ်စွာဘုရားကသိသိခြင်းလို့ဟောတာပါအဲ့တော့နည်းနည်းလေးစဉ်းစားကြည့်လိုက်လို့ရှိရင်မြတ်စွာဘုရားရဲ့တရားတော်ဟာသိကြပါတယ်ဘုန်းကြီးတို့ခုခေတ်မှာကိုယ်ပိုင်ပစ္စည်းအစစ်မှန်လို့ထင်နေကြတယ်ကိုယ်ပိုင်အားကိုးရာအစစ်မှန်လို့ထင်နေကြတယ်ယာတုအာဏာတွေကြည့်လိုက်ပေါ့ဒီနေ့ယာတုအာဏာရှိပြီးတော့နောက်ရက်မှာယာတုအာဏာမဲ့သွားပြီဆိုရင်ကိုယ့်ပေါ်မှာလေးစားတဲ့ပုဂ္ဂိုလ်တွေချက်ချင်းကြော်သွားပါတယ်ဒီနေ့လောက်ဆိုလို့ရှိရင်ပို့ပြီးတော့သိတာတယ်ကိုကယာတုအာဏာရှိစဉ်ကမတယုံမတရားတွေသူများပေါ်မှာဖိနှိပ်ချုပ်ချယ်မှုတွေမေတ္တာတရားကင်းခဲ့လို့ရှိရင်ဘုန်းကြီးတို့ယာတုမရှိတဲ့နေ့မှာအင်မတန်မှမျက်နှာငယ်ပြီးတော့အောက်တန်းကြရပါတယ်အဲ့တော့အားကိုးရာစစ်ဟာယာတုအာဏာဟုတ်ပါသလားဒီဘဝတောင်မသေးကြပါဘူးသေသွားလို့ရှိရင်လည်းပဲဘုန်းကြီးတို့ဒီယာတုအာဏာဆိုတာထားပစ်ခဲ့ရတာမသေးခင်မှာလည်းပဲသေကြတဲ့အရာတွေမဟုတ်ဘူးခဏတစ်ဖြုတ်ပဲဘုန်းကြီးတို့နန္ဒသုရိယမကြီးရတော့သမုဒ္ဒရာထဲမှာတက်လာတဲ့ရေဘွက်ပမာပါပဲတဲ့ဒီယာတုအာဏာတွေဆိုတာတကယ်တော့မမောစရာဘာမှနှစ်သာရမရှိပါဘူးတစ်ချိန်မှာစွန့်ပစ်ထားခဲ့ရမှာလေအားကိုးရာစစ်မဟုတ်ဘူးတဲ့အဲ့ဒီလိုဆိုရင်ရောပစ္စည်းဥစ္စာတွေရောကိုယ်ပိုင်ပစ္စည်းအစစ်အမှန်တကယ်ကိုပဲကိုယ်ပိုင်ပစ္စည်းအစစ်မှန်ဖြစ်ပြီးတော့အားကိုးရာစစ်ဖြစ်ပါသလားဒါလေးကိုစဉ်းစားကြည့်ပေါ့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဖြစ်နေတော့သိနေတော့နည်းနည်းလေးပြောလိုက်ရင်ကိုပဲကိုယ်ပိုင်ပစ္စည်းအစစ်မှန်မဟုတ်ဘူးဆိုတာသိတာပါတယ်ဘာဖြစ်လို့လဲဆိုတော့ကိုယ်ကျမ်းမာရေးအခြေအနေအရယောဂါတွေဆွဲလာပြီးဆိုရင်နောက်ပြီးတော့ဒီတဘဝကိုစွန့်ပြီးတော့နောက်ဘဝသွားတော့မယ်ဆိုရင်ပစ္စည်းဥစ္စာတွေဟာဘုန်းကြီးတို့ကိုယ်နောက်ပါမလာပါဘူး
နောက်ဆုံးခရိုင်းရိုင်းပြောလို့ရှိရင်ပစ္စည်းဥစ္စာတွေကကိုသေးတဲ့သုတ်တန်ထီတောင်လိုက်ဖို့မရပါဘူးအိမ်ထဲကနေပြီးတော့အခန့်သားနေခဲ့ကြပါတယ်ကိုကတော့ဘလို့ဆွဲလန်းလဲငါပစ္စည်းငါဥစ္စာဆိုပြီးတော့အသက်ရှင်စဉ်မှာတချို့ဆိုရင်မတော်မတရားတွေနဲ့စီးပွားရေးရှားကြတယ်သူများကြည့်ရင်ကြီးငယ်ကြမှာကိုစီးပွားဖြစ်မယ်ဆိုလဲလုပ်ကြတယ်ကိုကတော့မျက်နှိုးလိုက်ရတာဒီပစ္စည်းဥစ္စာတွေမရှိလို့မဖြစ်ဘူးဆိုပြီးတော့ရှာဖွေပြီးတော့ရလာလို့ရှိရင်လည်းပဲမိကန်တစ်တာတွေထဲသိဗန်တွေမှာလုံခြုံအောင်ထားသူများတွေမသိအောင်မြေကြီးတဲ့ပြုတ်အမျိုးမျိုးကိုကနေပြီးတော့ငါပစ္စည်းလို့တော့တွေ့တာကြတာပဲပစ္စည်းကကိုယ့်ပုံမှာတွေ့တာပါရဲ့လားဒါလေးစဉ်းစားကြည့်ပါကိုယ်ပိုင်ပစ္စည်းအစ်စ်မှန်အကိုရအစ်စ်မှန်မဟုတ်ဘူးဆိုတာမြတ်စွာဘုရားကသိသွားလို့ရှိရင်ဒီပစ္စည်းတွေကိုရှာရတဲ့အခါမှာမတရားတစ်ဖြစ်မရှာတော့အကုသိုလ်တွေနည်းသွားအောင်လို့မြတ်စွာဘုရားကပဂတိဒေနာသာသနာဝန်တန်ယဟန်တာမဏေတိအဘိနံနေခြင်းမပြတ်ပစ္စဝကိတပံဆင်ခြင်သင့်ဆင်ခြင်တိုက်ပါပြီတဲ့နေ့စဉ်တစ်ချိန်လေးတော့ဆင်ခြင်ပေးလိုက်ပါမအားလို့ဒီလိုကြောင်းမပြနဲ့မိမိတို့အိယာဝင်ငါနီးဖြစ်ဖြစ်အိယာကထကားစားပဲဖြစ်ဖြစ်နေ့လည်နေခင်အနာယူချိန်မှာပဲဖြစ်ဖြစ်ဩငါတို့တကယ်ယူသွားရမှာကပစ္စည်းဥစ္စာတွေမဟုတ်ဘူးငါတို့ကသာလျှင်မတရားသောတချို့ပုဂ္ဂိုလ်တွေဆိုရင်ရှားကြတယ်ကိုကဗုဒ္ဓဘာသာဝင်ဖြစ်နေတော့တရားတော်နည်းနဲ့ပဲရှားတယ်ဆိုရင်တော်သေးတယ်တချို့ဆိုရင်ဗုဒ္ဓဘာသာဝင်လည်းမဟုတ်ဖြစ်ပေမဲ့လို့မျိုးမလာဖြစ်နေတော့မတရားသဖြင့်စီးပွားရေးတွေရှားပြီးတော့ငါပစ္စည်းနဲ့သုံးတတ်ကြတယ်ဒီပစ္စည်းတွေကကိုသိလို့ရှိရင်နောက်ဆုံးမှာသုတ်တန်ထိတောင်လိုက်နှုတ်ဆက်ဖို့မရဘူးတဲ့အင်မတန်ရိုင်းတဲ့ပစ္စည်းတွေဒါရင်မဲလားဆိုတော့မဟုတ်သေးဘူးကိုကပစ္စည်းကိုမမုံနဲ့သိမ်းထားတယ်ဒါကိုဘုန်းကြီးတို့ရန်သူတွေကလည်းဝိုင်းနေတာပဲဘုန်းကြီးတို့စာလို့ပြောရင်တော့ရန်သူမျိုး၅ပါးပေါ့ရန်သူမျိုး၅ပါးမိရန်သူကြီးကလည်းပဲငါတို့နဲ့လည်းပဲဆိုင်တာပဲဆိုပြီးတော့ကိုကငါပစ္စည်းလို့တတိတွေမေးပြီးတော့တရားမေးပြီးတော့သိမ့်ပိုက်နေတာရေရန်သူမိရန်သူကြီးတွေကလည်းဝိုင်းနေတာပဲတကယ်လို့မီးလောင်လိုက်လို့ရှိရင်မီးရန်သူကအကုန်လုံးယူသွားတဲ့အခါမှာတချို့စိတ်မထိန်နိုင်ရင်ဒီဘဝမှာပဲအုံနောက်တွေပါပြက်ပြီးတော့ယူသွတ်သွားနိုင်ပါတယ်အဲ့တော့မီးရန်သူနဲ့လည်းပဲဆိုင်တဲ့ပစ္စည်းပုံစံပစ္စည်းကိုကိုယ်ပိုင်ပစ္စည်းလို့ထင်ရတယ်အာကိုရာစစ်မှန်ခဏတာလေးကိုပဲထာဝရလို့ထင်နေကြတာတဲ့ဒါကြောင့်မြတ်စွာဘုရားအဟံငါတိကမ္မတကောကံတာလင်ကိုယ်ပိုင်ဥစ္စာရှိသည်ကမ္မပဋိသရဏောကံတော်လေလျောင်းရာအာကူအာခထားเสียရှိသည်အမိဖြစ်ပါတကားဒီလိုရှင်းရှင်းကြည့်လိုက်ပါတဲ့နောက်ပြီးတော့ရေရန်သူတွေခွန်ကြီးတို့လွန်ခဲ့တဲ့2008ခုနှစ်မေလ2ရက်နေ့ကတိုက်ခတ်သွားတဲ့နာဂိမုန်တိုင်းကြည့်လိုက်ပေါ့ခဏပစ္စည်းဥစ္စာချမ်းသာနေပြီမဲ့လို့နာဂိမုန်တိုင်းဖြစ်ပြီးနောက်ရက်မှာပစ္စည်းတွေအလုံးပြောင်းသွားပြီးတော့အသက်ပါဆုံးရှုံးရတဲ့ပုံကိုယ်တွေအများကြီးဒါတွေကကိုယ်ပိုင်ပစ္စည်းဥစ္စာမဟုတ်ဘူးဆိုတာသက်သေပြနေတာပါနောက်ပြီးတော့ခွန်ကြီးတို့တခိုးဓမြရန်သူတွေသူတို့ကလည်းပဲဘုန်းကြီးတို့ခုခေတ်မှာဆိုရင်စီးပွားရေးတွေကကျက်တဲလာတော့ဘုန်းကြီးတနေ့ဂျာနယ်တစ်ခုဖတ်လိုက်တယ်မန္တလေးမြို့မှာတစ်နှစ်အတွင်းကိုပဲဆွဲကြိုးလူပြီးတော့ဖြတ်ပြေးတာတွေဆိုင်ကယ်နဲ့ဖြတ်ပြေးတာတွေအများကြီးဖတ်လိုက်ရတယ်အဲ့တော့ဘာလဲဆိုတော့တခိုးဓမြရန်သူတွေကလည်းပဲဝိုင်းနေတာပဲဒီနေ့ကိုယ်ပိုင်ပစ္စည်းဖြစ်ပေမဲ့ဒီနေ့မှာသူများလက်ထဲပါရင်ပါတာပစ္စည်းကတော့မငင်းဘူးဘသူလက်ထဲမှာနေမယ်ဘသူလက်ထဲမှာမနေဘူးသူတို့ကတော့တန်ရုံးစဉ်ခက်ကင်းပဲကိုကတော့ငါပစ္စည်းလို့တွေ့တာနေတာဒါကြောင့်မို့ရေရန်သူမိရန်သူတခိုးဓမြရန်သူနောက်ပြီးတော့မတရားသဖြင့်သိမ့်ပိုက်တဲ့အာဏာပိုင်တွေနဲ့တွေ့ရင်လည်းပြည်သူပိုင်သိမ့်ခံရရင်လည်းပါသွားနိုင်တာပဲနောက်ဆုံးမှရန်သူမျိုးတွေကအပြင်ပမှာမရှိဘူးဆိုရင်ကိုယ့်ရဲ့သားရင်းသမီးရင်းတွေဆွေမျိုးရင်းတွေကအလောင်းစားတွေလှုပ်ပြလို့မွေကန်ဆိုသားစုသမီးစုတွေကမောက်တာတွေလှုပ်ပြလို့မူရစေဝါဆွဲလို့စသည်ဖြင့်သုံးချုံခိုးပြီးတော့ပြစ်လိုက်လို့ရှိရင်လေပစ္စည်းဆိုတာကုန်သွားတာပါပဲတဲ့ဒါကြောင့်မို့ကိုယ်ပိုင်ပစ္စည်းအစစ်မှန်ဆိုတာယာရုအာဏာလည်းမဟုတ်ဘူးနောက်ပြီးတော့ဒီပစ္စည်းဥစ္စာတွေကလည်းပဲကိုယ်ပိုင်ပစ္စည်းအစစ်မှန်အာကိုအထရာအစစ်မှန်မဟုတ်ဘူးတဲ့နောက်ဆုံးကိုယ်ဆုံးလို့ရှိရင်သုတ်တန်တော်လိုက်ပြီးတော့နှုတ်ဆက်ဖို့မရဘူးဆိုပြီးတော့မြတ်စွာဘုရားကဒီသဘောလေးတွေကိုရှင်းရှင်းစေခြင်းလားဘာဖြစ်လို့လဲမဟုတ်တဲ့အကုသိုလ်တွေလုံးပြီးမှဆိုလို့နောက်ပြီးတော့မြတ်စွာဘုရားကဘာလဲဆိုတော့ဘုန်းကြီးတို့စဉ်းစားကြည့်လိုက်လို့ရှိရင်တချို့ကသားတွေသမီးတွေမိသားစုတွေဆွေတွေမျိုးတွေဇနီးတွေခင်ပွန်းတွေသူမရှိရင်မဖြစ်ဘူးဆိုပြီးတော့ဒါတွေကိုအာကိုအားထားရအစစ်မှန်ဒီလိုပဲပြန်ပြီးတော့တချို့ရည်မှန်းပြီးတော့ယုံကြည်နေကြပြန်တယ်ဒါတွေကလည်းပဲတကယ်အစစ်မှန်မဟုတ်ပါဘူးမွေးဖွားလာတဲ့ပုဂ္ဂိုလ်တယောက်ဒီသေတယ်ဆိုတာဘာမှမဆန်းပါဘူးဘုန်းကြီးတို့ပစ္စည်းဥစ္စာဝတ္ထုတစ်ခုလည်းပဲဖြစ်လာရင်နောက်ဆုံးပြတ်တာလည်းအဆုံးသတ်တယ်နောက်ဆုံးအင်မတန်မှတန်ဖိုးကြီးမှတဲ့ဖရာယရဏဆိုတဲ့မြတ်စွာဘုရားတောင်းမှတတ်တော်80ပြည့်တဲ့နေ့မှာပရိနိဗ္ဗာန်ဆံရသေးတာပဲအဲ့တော့ဘုန်းကြီးတို့ဒီနေ့ဒီသားသမီးတွေကလည်းပဲ
လိမ္မာရေးချရှိတယ်ဆိုရင်ဒီတဘဝတာအတွက်တော့အာကိုရအားထားရဖြစ်ပါတယ်တဲ့သို့တော့ဘာဖြစ်တယ်လဲဘုန်းကြီးတို့သေသွားပြီဆိုတာနဲ့တကယ်နဲ့နောက်ဘဝခီးဆက်ကြပြီဆိုရင်ဘာဖြစ်မလဲဒီသားတွေသမီးတွေဆိုတာလည်းပဲတကယ်အာကိုအားထားရဖြစ်မဟုတ်ပါဘူးတဲ့သူတို့ကတော့ဆွေမျိုးဆိုတဲ့သဘောနဲ့ကျေးဇူးတရားသဘောအနေနဲ့တုတ်တန်ရှိတော့လိုက်ပြီးတော့ငိုကြွေးပေါ်ရပါသေးတယ်ဝမ်းနည်းပေါ်ရပါသေးတယ်ပစ္စည်းဥစ္စာနဲ့စာရင်တော့တော်ပါသေးတယ်တဲ့သို့တော့တုတ်တန်ဟိုဘက်မှာတော့သူတို့လည်းပဲလိုက်မလာပါဘူးဘာတွေပါမလဲဆိုတော့ကိုလုပ်ခဲ့တဲ့မကောင်းတဲ့ကံမကောင်းတဲ့ကံတွေရှိတဲ့ပုဂ္ဂိုလ်ကမကောင်းတဲ့အပယ်လေးပါငရဲတိရစ္ဆာန်ပိဋ္ဌာသူတကယ်ဒီပုံတွေကိုခရီးဆက်ကြတာပဲအင်မတန်ကုသိုလ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကြဒီဘဝမှာနိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့ဘုံစင်စံအရိယာတွေနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားကြတယ်နိဗ္ဗာန်ကိုမျက်မှောက်မပြုသေးပါဘူးဆိုလို့ရှိရင်လူပြည်နတ်ပြည်စတဲ့သုက္ကတိဘုံတွေကောင်းတဲ့ကံရှိတဲ့ပုဂ္ဂိုလ်တွေကကောင်းတဲ့ဘုံကိုခရီးဆက်ကြတယ်တဲ့အဲ့ဒီအချိန်မှာဘယ်သားဘယ်သမီးမှမပါပါဘူးတဲ့အဲ့တော့ဘုန်းကြီးတို့သားသမီးဆိုတာတကယ်အစ်စ်မှန်ဘုန်းကြီးတို့အာကိုအားထားရမဟုတ်ပါဘူးတဲ့ဘုန်းကြီးတို့ဘာနဲ့တူတယ်လဲဆိုတော့ဘုန်းကြီးတို့လွန်ခဲ့တဲ့ဒီလတုန်းကတဘူတွဲလတုန်းကအောက်ပြည်အေယာဝတီတိုင်းနာဂစ်ကိုသွားတဲ့အခါမှာဘိုးကလေးမြစ်ထဲမှာဒီသင်္ဘောတွေပါတွေစီးတဲ့အခါမှာရေစီးရခက်ကြမ်းကြမ်းနဲ့ပေရာပင်တွေတုံတွေတိုင်းတွေလာပြီးတော့စုနေကြတာတွေ့ရတယ်လေတိုက်လိုက်တဲ့အခါမှာလာပြီးတော့စုလိုက်စုပြီးတဲ့အခါမှာဘာဖြစ်လဲလေကြောင့်ပဲတစ်ခါပြန်ပြီးတော့ကွဲသွားလိုက်တယ်ဒီလိုပါပဲဒီဘဝမှာလာပြီးတော့သူကဇနီးသူကခင်ပွန်းသူကမိဘသူကသားသူကသမီးဆိုပြီးတော့လာပြီးတော့ဖြစ်တာဟာဘုန်းကြီးတို့မြစ်ထဲပင်လယ်ထဲမှာလေတိုက်လိုက်တဲ့အခါမှာဗေဒာတိုက်ကလေးတွေတစ်တွေတုံးတွေလာပြီးတော့ခဏတစ်ပြုတ်လာစုတာနဲ့တူပါတယ်ဒီဘဝမှာတစ်ချိန်ကျရင်လေတိုက်လိုက်တဲ့အတွက်ဒီဗေဒာတွေတစ်တုံးတွေဘာတွေဟာသူကသူတစားစီလွင့်မျောကုန်တယ်လို့ပဲဘုန်းကြီးတို့ကံကြမ္မာဆိုတဲ့ဒီကံတရားကုန်သွားတဲ့အခါမှာသူကံလျောက်ပဲကောင်းတဲ့လူပုဂ္ဂိုလ်ကသာသမီတွေကကောင်းရင်သာသမီတွေကကောင်းတဲ့ပုံဖြစ်မိဘကောင်းရင်မိဘကောင်းတဲ့ပုံဖြစ်ဒီထဲမှာအကုသိုလ်တရားများပြီးတော့စိတ်ထားမဖြူစင်ကြတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာမိသားစုဖြစ်နေလာပြီးတော့သူ့ရဲ့မကောင်းတဲ့ကံဟာသေတဲ့အခါမှာခွဲထုတ်ပြီးတော့အပယ်လေးပါးကိုရောက်သွားတယ်နောက်ဆုံးတော့ကံစီမံတဲ့အတိုင်းဖြစ်ရတာပဲတဲ့ဒါကြောင့်မြတ်စွာဘုရားကကမ္မပဋိသရဏောကံသောလေလျောင်းရာအာကိုရာအားထားเสียရှိသည်အမိဖြစ်ပါတကားတဲ့ဆွေမျိုးသားသမီးမိဘတွေသားသမီးတွေဆိုတာခဏတစ်ပြုတ်လာပြီးတော့လေတိုက်လိုက်လို့လာပြီးတော့စုတာဒီဘဝမှာလာပြီးတော့သားရဲ့သမီးရဲ့ဖြစ်ပေမဲ့ရှေးဘဝတုန်းကလည်းပဲဒဇိမ့်ကြီးဖြစ်ခြင်းဖြစ်ခဲ့မှာနောက်ခီးသွားတဲ့ခါမှာလည်းပဲဒါတွေကဒဇိမ့်ဆန်ဆန်ပြန်ပြီးတော့ဖြစ်သွားမှာအဲ့တော့တွေးဆုံတဲ့အခိုက်မှာဘာနဲ့ဥပမာတူတယ်လဲဆိုတော့ဘုန်းကြီးတို့ခီးသွားတဲ့ခါပေါ့နော်ရန်ကုန်ကိုသွားတဲ့ယထာပေါ်မှာဖြစ်ဖြစ်ကားပေါ်မှာဖြစ်ဖြစ်ခရီးတူတူစုပြီးတော့သွားကြတယ်။သွားတဲ့အခါမှာရန်ကုန်ရောက်တဲ့ကလိုတဲ့ခရီးရောက်တဲ့ကကိုလန်းကိုသွားကြတယ်လို့ပဲဒီဘဝမှာလာပြီးတော့ဘုန်းကြီးတို့လူဖြစ်ပြီးတော့မိသားစုလိုက်သားရဲ့သမီးရဲ့ဇနီးရဲ့ခင်ပွန်းရဲ့မိဘရဲ့ဖြစ်ကြတာဟာကားပေါ်မှာလာပြီးတော့ခိတ္တခဏလေးဆုံရနာနဲ့တူပါတယ်။အဲ့ဒီဆုံတဲ့ခိုက်မှာမလုပ်မလဲကောင်းတဲ့ကံလေးတွေယူသွားရတာပဲ။သားသမီးတွေပေါ်မှာကိုကမိဘကိုတရားကြည်ဖို့ပြီးတော့သူတို့ပညာတတ်အောင်သူတို့လိမ္မာရေးချရှိအောင်သူတို့ဘဝမှာခိုင်ခိုင်မြဲမြဲတတ္တိရှိရှိရှောက်လန်းနိုင်အောင်ဒါမျိုးတို့တွေလုပ်ပြီးပြီဆိုရင်သာသမီကိုအကြောင်းပြုပြီးတော့ကိုယ်မှာစိတ်စေတနာကံတရားတွေကောင်းသွားပြီဆိုရင်အဲ့ဒီကံတရားတွေကနောက်ဘဝပါသွားတော့တာသာသမီကိုလည်းရတော့လိုက်မပါနိုင်ပါဘူးဒီလိုမှမဟုတ်ဘဲနဲ့သာသမီကိုအကြောင်းပြုပြီးတော့ကိုယ်ကနေမဟုတ်တဲ့မတရားတွေစီးပွားရေးရှားတယ်ငါသားအတွက်ငါသမီးအတွက်ဒီလိုပုံကိုယ်တွေလည်းလောကမှာအများကြီးရှိသေးတာပဲသူတို့သေသွားပြီဆိုလို့ချင်းသာသမီတွေကသူတို့နောက်မလိုက်ပါဘူးသာသမီကိုအကြောင်းပြုပြီးတော့စီးပွားရေးမတော်မတရားရှာခဲ့တဲ့အကုသိုလ်ကံတွေကသူ့နောက်လိုက်ပြီးတော့သူဟာအပေပုံခီးကိုခီးဆက်ရတာပဲအဲ့တော့စီးပွားရှာတဲ့ကံမှာမကောင်းတဲ့ကံကောင်းတဲ့ကံတွေဟာဘုန်းကြီးတို့ကိုယ်ပိုင်ပစ္စည်းဖြစ်သွားတယ်သာသမီတွေကကိုယ်ပိုင်ပစ္စည်းအစ်စ်မဖြစ်ဘူးသူတို့ကိုကျွေးတယ်ဆိုရင်သူတို့ဝိုင်းပြီးတော့စားကြမှာပဲသို့တော့ခံရရှိပြီဆိုရင်တန်ត្រာမှာကိုယ့်အကူပဲခံရပါတယ်ဒါကြောင့်ဘုန်းကြီးတို့ခရီးသွားတဲ့အခါမှာကားပေါ်မှာအချင်းချင်းမိတ်ဆွေဖွဲပြီးတော့တဦးကိုတဦးကူညီကြတယ်လို့ပဲတန်ត្រာခရီးသွားတဲ့အခါမှာဒီဘဝမှာမိသားစုဖြစ်နေလာဖြစ်တဲ့အခါမှာသာသမီတွေကလည်းပဲမိဘစိတ်ချမ်းသာအောင်မိဘကုသိုလ်ရအောင်ဝိုင်းပြီးတော့ဘုန်းကြီးတို့ပြုလုပ်ပေးရတာပဲယနေ့ဒကမာကြီးတော်ဦးမွေးနေ့လုပ်မယ်ဆိုတော့သားတွေသမီးတွေကဝိုင်းပြီးတော့ဝေယဝိဆလုပ်ကြဝိုင်းပြီးတော့ကုသိုလ်လုပ်ကြကျောင်းကိုရောက်အဖြစ်အောင်တနိုင်နေမြဝိုင်းဝန်းပံ့ပိုးကြသီလတွေဆောက်တည်ပြအောင်တရားတွေနာပြအောင်ဒကမာကြီးကလည်းပဲကိုယ့်ရဲ့မွေးနေ့ကိုသူတို့ကိုခေါ်လာပြီးတော့တန်ဃာတော်တွေကြီးညိုရအောင်
နောက်ငါမရှိတဲ့နောက်မှာဒီလိုကုသိုလ်တွေလုပ်ရတယ်ဆိုတာပါဇက်ကမပြောပြီးမဲ့လက်တွေ့ပြနေတာအဲ့ဒီစိတ်စေတနာတွေကဓမ္မကြီးနောက်ပါသွားမှာပါဒီသားတွေသမီးတွေကမပါဘူးသားတွေသမီးတွေကိုကောင်းစေခြင်းနဲ့စိတ်နဲ့သီလဓမ္မပညာတွေရှိစေခြင်းနဲ့စိတ်နဲ့ဒါနသီလဘာဝနာကောင်းမှုတွေကိုလုပ်စေခြင်းနဲ့စိတ်နဲ့ကိုကလှုပ်တော်ပြလိုက်တာအဲ့ဒါစေတနာလို့ခေါ်ပါတယ်အဲ့ဒီစေတနာချုပ်ပြတ်သွားပြီမဲ့ကမ္မတတ္တိခြင်းနဲ့ကျွင်းကြံပြီးတော့ဒကမာကြီးသွားရဘဝမှာသာသမီတွေဆွေမျိုးတွေကမပါဘဲနဲ့သူတို့အပေါ်မှာကောင်းမွန်တဲ့စိတ်စေတနာလေးဟာလိုက်သွားပါတယ်ပါသွားပါတယ်အဲ့ဒီကံဟာဘုန်းကြီးတို့ကောင်းတဲ့နိဗ္ဗာန်အထိပို့သွားပါတယ်ဒါမှမြတ်စွာဘုရားကအဟံငါတိကမ္မတကောကံသာလင်ကိုယ်ပိုင်ဥစ္စာရှိသည်ကမ္မဒါယတော်ကံပေသောမွေကိုခံယူရသည်ကမ္မယောနိကံဥသောကြောင့်ရှိသည်ကမ္မဗန္တုကံဥသောဆွေမျိုးရှိသည်ကမ္မပဋိတရဏောကံဥသောလေလျောင်းရာအာဟုတရားရှိသည်အမိဖြစ်ပါတကားကလျာဏဝါကောင်းသည်မူလီဖြစ်သောပါဝကံဝါမကောင်းသည်မူလီဖြစ်သောယံကမ္မကျင့်ကံကိုကရိတာမိပြုလိုက်အံတတကမ္မတထုကံကောင်းကံဆိုမျိုးမျိုးဤဒါယာတော်ငွေကံသည်ဝိတာမိဖြစ်ရမှာပါတကားဣတိအကြောင်းကိုပပတိဒေနာသာသနာဝန်ထမ်းယံတာမနေသည်အဘိနံနေခြင်းမပြတ်ပစ္စဝဂိတဗံဆင်ခြင်းသင့်ဆင်ခြင်းထိုက်ပါပေ၏ဣတိတို့ဘဂဝါသုံးလောကဒုဒ္ဒရှင်တော်မြတ်ဗျာသည်အဝေါစာကရုဏာရှိသောပညာအပြင်ဟောကြားတော်မူခဲ့ပါပေတည်းဘုန်းကြီးတို့သာသမီတွေကလည်းပဲဒီတိုင်းမှာပဲမိမိတို့သံဃာခီးကိုစွန့်သွားပြီးဗစကားဘဝနဲ့ခီးသွားတဲ့ပုဂ္ဂိုလ်တယောက်ဆင်းသွားပြီဆိုရင်ကိုယ့်ရဲ့ပန်းတိုင်သွားတယ်လို့ပဲမိမိတို့သံဃာမှာလာပြီးတော့မိသားစုချင်းနဲ့ဖြစ်ကြပြီးတော့တူကထွက်ခွာသွားပြီဆိုရင်ဒါတွေကဘုန်းကြီးတို့ဘယ်သူမှလိုက်မသွားနိုင်ပါဘူးအဲ့တော့သာသမီဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းပဲဘာဖြစ်မလဲမိမိတို့ရဲ့မိဘဟာမိမိတို့သွားရသံဃာမှာလိုက်ပြီးတော့မိမိတို့ကိုအမြဲတမ်းမဆောင်ရှောက်နိုင်အဲ့တော့ဘာလုပ်မလဲမိဘပေါ်မှာကိုယ်ကနေပြီးတော့တရားတွေအထုတ်ဖြစ်အောင်တရားတိတ်ခွေလေးတွေနားဖြစ်အောင်တမာရီကောင်းအောင်တရားထိုင်နေတဲ့ချိန်မှာမနှောက်ယှက်ဖြစ်အောင်ကထိန်ခင်းနေတယ်ဆိုရင်ချက်ချင်းလက်ငင်းစီစဉ်ပေးပြီးတော့ကထိန်ခင်းဖြစ်အောင်နောက်ပြီးတော့အစားတောက်လေးဟင်းတစ်ခွက်ဖြစ်ဖြစ်တက်နိုင်နေမြကျွေးမွေးနေတယ်ဆိုရင်အဲ့ဒီကံတွေဟာမိဘပေါ်မှာထားတဲ့ကံစေတနာတွေဟာသေလွန်တဲ့အခါမှာမိဘကတော့မလိုက်ပါဘူးမိဘပေါ်မှာထားတဲ့ကောင်းတဲ့စေတနာတွေဟာအဲ့ဒီပုဂ္ဂိုလ်ရဲ့နောက်မှာထက်ချက်မကွာလိုက်ပြီးတော့နိဗ္ဗာန်ရောက်တဲ့အထိအကျိုးပေးတယ်ဒါကိုပဲကံသောဆွေမျိုးရှိတယ်ဆွေမျိုးစစ်ဆိုတာကံတရားပါလို့မြတ်စွာဘုရားကဒီလိုသိသိချင်းတာပါအဲ့တော့မိဘကိုအကြောင်းပြုပြီးတော့ငါမိဘလှုပ်ကြွေးဖို့ဆိုပြီးတော့တချို့ပုဂ္ဂိုလ်ရဲ့စီးပွားရေးတွေမတရားရှာသူများပေါ်မှာမတော်မတရားမျက်ရည်ကြီးငယ်ကြမှာစီးပွားရေးဖြစ်ဒါတွေနဲ့မိဘကိုပြုစုတယ်အဲ့တော့မိဘကိုပြုစုပြီးမိဘကိုအကြောင်းပြုပြီးတော့ကိုကမတရားစီးပွားရှာရင်မကောင်းတဲ့ကံတွေစုမိသွားပါတယ်သေလွန်တဲ့ကံမှာမိဘကတော့ကိုယ်နောက်မလိုက်ဘူးအဲ့ဒီမကောင်းတဲ့ကံစေတနာတွေရတာကိုယ့်ရဲ့ကိုယ်ပိုင်ပစ္စည်းဖြစ်နေမကောင်းတဲ့အပေပုံကိုရောက်စေတတ်တယ်တဲ့နောက်ပြီးတော့မိဘရှိတော့မှစိတ်ချမ်းသာအောင်မထားဘူးမိဘစိတ်ချမ်းသာအောင်မထားတဲ့ပြင်မိဘပေါ်မှာစောင့်ပြောင်ပြောတယ်စသဖြင့်ဒီလိုစိတ်ဓာတ်တွေရှိတယ်ဆိုလို့ရှိရင်လည်းပဲမိဘပေါ်မှာထားတဲ့မကောင်းတဲ့စိတ်စေတနာတွေကမကောင်းတဲ့ဘဝမှာသွားပြီးတော့သေလွန်တဲ့အခါမှာကိုယ်ပိုင်ပစ္စည်းဖြစ်နေအဲ့ဒီကံတွေကိုယူသွားရတာပါမိဘတွေကိုခေါ်သွားလို့မရပါဘူးမိဘကလည်းသားသမီးတွေကိုခေါ်သွားလို့မရဘူးသားသမီးတွေအကြောင်းပြုပြီးတော့ကိုပြုခဲ့တဲ့စိတ်စေတနာကံတရားကောင်းတဲ့ကံလုပ်ရင်ကောင်းတဲ့ကံတရားမကောင်းတာလုပ်ရင်မကောင်းတဲ့ကံတရားဒါတွေကလေကိုယ်ပိုင်ဥစ္စာအစစ်ဖြစ်တယ်ကိုယ်ပိုင်ဆွေမျိုးအစစ်ဖြစ်တယ်တဲ့ခုခေတ်ဆွေမျိုးတွေဆိုတာစိတ်မချရဘူးတဲ့ဒါကြောင့်မို့မိမိတို့ဗစကားပေါ်မှာဖြစ်ဖြစ်ယထာပေါ်မှာဖြစ်ဖြစ်ခီးသွားလာတဲ့အခါမှာတွေ့တဲ့အခါမှာညီညွတ်ညွတ်နဲ့သူဒုက္ခရောက်ရင်ကိုကူညီမယ်ကိုဒုက္ခရောက်ရင်သူကူညီမယ်ဒီလိုနဲ့လိုတဲ့ခရီးကိုသွားတယ်လို့ပဲမိသားစုဘဝမှာတဦးနဲ့တဦးတယောက်ပေါ်တယောက်အပြစ်မတင်မဲနဲ့တက်နိုင်တယ်များကူညီဝိုင်းဝန်းပြီးတော့ဒါနသီလဘာဝနာတွေလုပ်သွားမယ်ဆိုရင်အဲ့ဒီကံတွေဟာကိုယ်ပိုင်ဥစ္စာအကောင်းဆုံးကိုယ်ပိုင်ဥစ္စာတွေဖြစ်ပါတယ်လို့ဒါမြတ်စွာဘုရားကသိစေလိုရင်းဖြစ်ပါတယ်ဒါကြောင့်ဒီတရားလေးတွေဟာမြတ်စွာဘုရားကပပတိဒေနာသာသနာဝန်တန်ယဟန်တာမနေသည်အဘိနံနေစဉ်မပြတ်ပစ္စဝဂိတဗံဆင်ခြင်းသင့်ဆင်ခြင်းတိုက်ပါပေ၏တဲ့ဒါတွေကိုယဟန်တာမနေပဲဖြစ်ဖြစ်သီလရှင်ပဲဖြစ်ဖြစ်ဘုန်းကြီးတို့ဗဒနာနည်းအနေနဲ့ပြောရင်အမျိုးသားအမျိုးသမီးလူဝတ်ကြောင်တွေပဲဖြစ်ဖြစ်မြတ်စွာဘုရားကအဘိနံနေစဉ်မပြတ်တဲ့တရက်မှမပြတ်ဖဲနဲ့ဒီတရားလေးတွေကိုသာသမီတွေပစ္စည်းဥစ္စာတွေယာတုဝါနာတွေဆိုတာနောက်ဘဝမလိုက်ဘူးကိုယ်ပိုင်ပစ္စည်းအစ်စ်မဟုတ်ဘူးကိုယ်ပိုင်အားကိုးရာမဟုတ်ဘူးဆွေမျိုးအစ်စ်မဟုတ်ဘူးဆွေမျိုးအစ်စ်ဆိုတာသူတို့ကိုအကြောင်းပြုပြီးတော့ငါတို့
ကောင်းတဲ့လုပ်ရင်ကောင်းတဲ့ကံတွေမကောင်းတဲ့လုပ်ရင်မကောင်းတဲ့ကံတွေဒီကံတွေရတာလိုက်ပါဆိုပြီးတော့ဘုန်းကြီးတို့ဒါလေးကိုမြတ်စွာဘုရားကဆင်ခြင်ပေးပါတဲ့ပစ္စည်းဥစ္စာလည်းပဲဒီတိုင်းပါပဲပစ္စည်းဥစ္စာတွေကကိုယ်နောက်မလိုက်ပေမဲ့ကိုယ်နောက်လိုက်ပါအောင်ပစ္စည်းဥစ္စာကိုကြောင်းပြုပြီးတော့ယနေ့သံဃာတော်ရှင်မြတ်တွေလာပြီးတော့လှူဒန်းကြတယ်ဆိုရင်လှူဒန်းလိုက်တဲ့စိတ်စေတနာတွေဟာကိုယ်နောက်ပါမဲ့ဟာတွေပစ္စည်းတွေကတော့မပါပါဘူးဒါကြောင့်ပစ္စည်းဥစ္စာတွေကိုလည်းပဲကိုယ်နောက်ပါစေခြင်းကံဖြစ်နေပြောင်းလဲပြီးတော့ယူရပါတယ်ခန္ဓာကိုယ်ကြီးနဲ့လုံးသမျှလည်းပဲကံဖြစ်နေပြောင်းလဲပြီးကောင်းတဲ့ကံတွေကိုယူသွားရင်မကောင်းတာတွေမလုံးမိတော့ဘူးတဲ့ဒါကြောင့်မြတ်စွာဘုရားကဒါလေးတွေကိုဆင်ခြင်စေခြင်းနဲ့တဲ့အဲ့တော့ကောင်းပြီနော်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဖြစ်နေတော့ကောင်းပြီကံတရားကလည်းကိုယ်ပိုင်ပစ္စည်းဥစ္စာဖြစ်တယ်ကံတရားကလည်းဆွေမျိုးရင်းချာအစစ်မှန်ဖြစ်တယ်ကံတရားကလည်းကိုယ်ပိုင်ကိုယ်ကိုယ်ရာအစစ်မှန်ဖြစ်တယ်ဆိုတာဒါလေးတော့နားလည်သွားပါပြီဗုဒ္ဓဘာသာဝင်တွေဖြစ်တော့ဒါကတော့သေသေးချာချာသိသွားပြီသိသွားပြီဆိုတော့မကောင်းတာတွေမလုပ်ဖြစ်တော့ကောင်းတာတွေပဲကြိုးစားမယ်ငါနောက်ကောင်းတာတွေပဲယူမယ်မကောင်းတဲ့အလုပ်တွေမယူဘူးဆိုပြီးတော့ဒါလေးနားလည်ပြီးတော့ခွဲခြမ်းသိသွားပါပြီအဲ့တော့ကောင်းပြီဒါနသီလဘာဝနာလုပ်တဲ့အခါမှာလည်းပဲပစ္စည်းဥစ္စာတွေကိုအကြောင်းပြုပြီးဒါနတရားတွေမိမိရဲ့အသက်ခန္ဓာကိုအကြောင်းပြုပြီးတော့သီလတရားတွေဘာဝနာတရားတွေပြုလုပ်ကြတယ်အဲ့တော့ပြုလုပ်တဲ့နေရာမှာလည်းပဲဘုန်းကြီးတို့အုပ်စုနှစ်ခုကွဲသွားပါတယ်ဗုဒ္ဓဘာသာဝင်ဖြစ်တာတော့တူတယ်သူလည်းပဲဗုဒ္ဓဘာသာဝင်သူလည်းပဲဒါနပြုသီလပြုဘာဝနာအားထုတ်တာပဲမိမိတို့လည်းပဲဒါနသီလဘာဝနာအားထုတ်တာပဲသို့တော့အားထုတ်တဲ့ပုဂ္ဂိုလ်တိုင်းနိဗ္ဗာန်ကိုမျက်မှောက်မြန်မြန်ပြုပါသလားဒါလေးစဉ်းစားကြရကောင်းတယ်အဲ့တော့ဗုဒ္ဓဘာသာဝင်တဲ့နိဗ္ဗာန်ကိုမျက်မှောက်မြန်မြန်ပြုတယ်ဆိုရင်တော့ထူးခြားချက်မရှိတော့ဒါပေမဲ့တကယ်ပြုနိုင်သလားသူလည်းပဲဒါနလုပ်တယ်ကိုယ်လည်းပဲဒါနလုပ်တယ်ဒါနလုပ်တာချင်းအတူတူပဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သလားမိသားစုအတူတူပဲဇနီးရဲ့ခင်ပွန်းရဲ့သားရဲ့သမီးရဲ့အတူတူကုသိုလ်လုပ်ကြတာပဲအတူတူကုသိုလ်လုပ်ပြီးတော့အတူတူဘုန်းကြီးတို့နိဗ္ဗာန်ကိုမျက်မှောက်မြန်မြန်ပြုနိုင်ပါသလားဒါလေးစဉ်းစားကြရလိုလာပါတယ်ဘုန်းကြီးတို့စာပေလို့ဆိုရင်တော့မြတ်စွာဘုရားရဲ့အလိုတော်ဆိုရင်တော့အတူတူဒါနသီလဘာဝနာလုပ်တိုင်းတချို့ပုဂ္ဂိုလ်တွေကနိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့တချို့ပုဂ္ဂိုလ်တွေကနိဗ္ဗာန်ကိုမျက်မှောက်မပြုနိုင်ဘူးလို့ဒီလိုပဲဖြေရပါတယ်ဒါဘာကွာသွားတယ်လဲဆိုတော့အရေးအတွက်ကိုဦးစားပေးတဲ့အုပ်စုနဲ့အရေးအသွေးကိုဦးစားပေးတဲ့အုပ်စုဒီနှစ်ခုကွဲသွားပြလို့ပါတနည်းအားဖြင့်ပြောလို့ရှိရင်ဒါနသီလဘာဝနာလုပ်တာတော့တူပါရဲ့ရည်ရွယ်ချက်စိတ်စေတနာကွာခြားသွားလို့တဲ့တဝိသောပုဂ္ဂိုလ်ကအရေးအတွက်ကိုအနှစ်သာရလို့ထင်တယ်တဝိသောပုဂ္ဂိုလ်ကအရေးအသွေးကိုအနှစ်သာရလို့ထင်တယ်အရေးအတွက်ကိုနှစ်သာရလို့ထင်တဲ့ပုဂ္ဂိုလ်တွေဟာလူချမ်းသာနဲ့ချမ်းသာလောက်နဲ့လမ်းဆုံးပြီးတော့နိဗ္ဗာန်ကြီးမရောက်နိုင်ပါဘူးအရေးသွေးကိုဦးစားပေးတဲ့ပုဂ္ဂိုလ်ကကြတော့နည်းနည်းလေးပဲလုပ်လေပဲသူ့ရဲ့ကုသိုလ်ကောင်းမှုကစိတ်စေတနာတွေတန့်ရှင်းစင်ကြယ်တဲ့အတွက်နိဗ္ဗာန်ကြီးမျက်မှောက်ပြုသွားနိုင်တယ်တဲ့ဒါလေးဟာဘုန်းကြီးတို့အင်မတန်မှမှတ်သားစရာလည်းပဲကောင်းပါတယ်အဲ့တော့ဘုန်းကြီးတို့စဉ်းစားကြည့်ပေါ့ဒါနပြုတဲ့နေရာမှာလည်းပဲအရေးအတွက်ကိုဦးစားပေးတဲ့အုပ်စုအရေးသွေးကိုဦးစားပေးတဲ့အုပ်စုသီလဆောက်တည်တဲ့နေရာမှာလည်းပဲဒီတိုင်းပဲဘာဝနာဝိပဿနာတွေပွားတဲ့အခါမှာလည်းပဲဒီတိုင်းပဲအရေးသွေးနဲ့အရေးအတွက်ကိုဥတ္တရာဖြစ်တဲ့ဦးစားပေးပြီးတော့စိတ်စေတနာရည်ရွယ်ချက်တွေကွဲပြားသွားပါတယ်စိတ်စေတနာရည်ရွယ်ချက်ကွဲပြားသလိုပဲအကျိုးပေးတွေကလည်းပဲတချို့နိဗ္ဗာန်ကိုရောက်စေနိုင်ပြီးတော့တချို့တန်ត្រာဆင်းရဲတဲ့နိဗ္ဗာန်ချမ်းသာကိုမရောက်ဘဲနဲ့လူချမ်းသာနဲ့ချမ်းသာလောက်နဲ့လမ်းဆုံးသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တဲ့ဒါလေးကိုဘုန်းကြီးကနားလည်အောင်ထပ်ပြီးတော့ပြောပေးပါမယ်အလုံးစုစုဆိုင်ဆိုင်နားထောင်ပေးဖို့အဲ့တော့ဒါနပြုတဲ့နေရာမှာထားပါတော့နော်အတူတူပဲတသိန်းကိုဦးစားပေးပြီးတော့ကထားပါတော့လူတစ်ယောက်ကတသိန်းကိုဒါနပြုတယ်နောက်မိသားစုတစ်စုကသိန်း100ကိုကြောင်းကြီးဆောက်တယ်နောက်တစ်ဦးကကြတော့တသိန်းကိုသင်္ကန်းတို့ဆွမ်းတို့လှူတယ်အဲ့တော့တာမင်ရမျက်စိနဲ့ကြည့်ရင်တော့သိန်း100လူတဲ့ပုဂ္ဂိုလ်ကကြောင်းကြီးဆောက်ပြီးတော့လှူဒန်းလိုက်တာရှင်တရားပြုပွဲကျင်းပလိုက်တာလူတွေဝဝပွဲအောင်ကျွေးမွေးလိုက်တာသူ့တော့ဒါနပါရမီရဲ့သိကြီးကျယ်တာပဲအဲ့တော့ဒါနပါရမီကိုယ်ပိုင်ပစ္စည်းကြီးကျယ်တဲ့အတွက်သူဟာနိဗ္ဗာန်ကိုမြန်မြန်ရောက်မှာပဲအားကြလိုက်တာလို့ဒါမျိုးပြောကောင်းပြောပါလိမ့်မယ်နောက်တဝိသောပုဂ္ဂိုလ်ကတော့တသိန်းကုန်ပဲသူတော့သူဒါနကတော့ပုံလေးပဲရရှာတယ်သိကြီးကျယ်ကျယ်မရဘူးသိန်း100လူတဲ့ပုဂ္ဂိုလ်ကတော့သိကြီးကျယ်တာပဲလို့ဘုန်းကြီးတို့တကယ်မြတ်စွာဘုရားရဲ့ဒေသနာဉာဏ်နဲ့စူးစူးဆိုင်ဆိုင်မကြည့်ဘူးဆိုရင်ဒီလိုပဲအဖြေထွက်ပါတယ်အဲ့တော့ဘုန်းကြီးတို့ဒေသနာဉာဏ်နဲ့စူးစူးဆိုင်ပြန်ပြီးတော့ကြည့်တဲ့အခါမှာအဖြေကဒါမျိုးမဟုတ်ပါဘူးဘာကွာသွားတယ်လဲဆိုရင်သိန်း100ကုန်တဲ့ပုဂ္ဂိုလ်ကလည်းပဲစေတနာကောင်းလို့ရှိရင်တော့နိဗ္ဗာန်ကြီးမျက်မှောက်ပြုစေနိုင်တယ်
ဒီလိုမှမဟုတ်ဘဲနဲ့အရေးအတွက်ကိုဦးစားပေးပြီးတော့ငါတို့ကသိမ့်တရားလှူနိုင်တယ်ဆိုပြီးတော့လက်မတောင်းခြင်းတော့မာနတရားတွေဖြစ်မယ်နောက်ပြီးတော့ငါတို့ကသိမ့်တရားရဲ့ပုံကြောင်းကြီးဆောက်ထားတာအဲ့တော့ငါတို့သိမ့်တရားကိုကြောင်းကြီးဆောက်ထားတဲ့အတွက်ငါတို့နိုင်ငံတော်ကဘာပွဲတိတ်တွေပေးလိုက်မယ်ပွဲလိုခြင်းနဲ့စိတ်တွေအကုသိုလ်စိတ်တွေကဝင်ရန်သွားတယ်နောက်ပြီးတော့ဒီလိုမလူလို့မကောင်းသေးဘူးမလူလို့ရှိရင်ငါတို့တန်ត្រာမှာဆင်းရဲမှာပေါ့ဆင်းရဲမှာကြောက်လို့လူတယ်ဆင်းရဲမှာကြောက်တဲ့စိတ်တွေကဒေါမနတဒေါသတရားတွေဖြစ်ပြန်ရောနောက်ပြီးတော့ဒီလိုလူမှငါတို့တန်ត្រာမှာလူချမ်းသာနဲ့ချမ်းသာခံစားရမှာပေါ့လူချမ်းသာနဲ့ချမ်းသာခံစားခြင်းနဲ့စိတ်တွေနဲ့လူပြန်ရောအဲ့တော့သိနေရတော့အရေးအတွက်သိများတယ်နော်သို့တော့သူစိတ်စေတနာကဆင်းရဲမှာကြောက်တာလူချမ်းသာနဲ့ချမ်းသာတွေခံစားစေခြင်းနဲ့ခံစားခြင်းနာဒီဘဝမှာနိုင်ငံတော်ကပေးမဲ့ဘွယ်ကြီးတွေပြောပို့ပြီးတော့လှူတာနောက်ပြီးတော့ကိုယ့်လူဘယ်သူအဖြစ်သိတရားကိုလှူလိုက်တာဆိုပြီးသူများချီးကျူးတာကိုကိုကနေပြီးတော့တာယာတဲ့သဘောနဲ့ပြုံနဲ့ဒီလိုဘုံပကာသနာတွေနဲ့ဝန်းရံပြီးတော့လှူတယ်ဆိုလို့ရှိရင်ဘာဖြစ်မလဲသူ့ရဲ့အကြောင်းလှူတဲ့ဒါမှမဟုတ်ရှင်တရားပြုလှူတဲ့ကုသိုလ်စေတနာတွေကသိတရားတော့ကုန်ပါရဲ့အရေးအတွက်ကတော့အားကျတရားကောင်းပါရဲ့သို့တော့ကုသိုလ်စေတနာဘလောက်တန်ရှင်းပါသလဲဒါလေးဘုန်းကြီးတွေးစေခြင်းလို့နော်အားလုံးသိတရားကုန်တိုင်းကုသိုလ်စေတနာမတန်ရှင်းဘူးစိတ်မထားတတ်လို့ရှိရင်သိတရားကုန်လည်းပဲဒီကုသိုလ်ဟာနိဗ္ဗာန်ကိုမရစေနိုင်ဘူးလို့ပြောလို့ရပါတယ်ဘာဖြစ်လို့လဲလှူဒန်းတဲ့ချိန်မှာလောဘတွေဒေါသတွေဂုဏ်ပကာသနာတွေနဲ့မောဟိုင်းပြီးတော့သူ့မှာကုသိုလ်ဆိုလို့ဘာမှမရှိဘူးပွဲပြီးသွားလို့ရှိရင်ငါတို့ကဘလို့လှူတာဆိုပြီးတော့ကြွားလိုက်ချင်တာပို့သေးတယ်အဲ့တော့ဘာဖြစ်လဲသူ့ရဲ့အလှူမှာအကုသိုလ်တွေပဲတော်တော်များများဝန်းရံသွားတယ်ကုသိုလ်စိတ်စေတနာစစ်မှန်မှန်လေးကဖြစ်ချင်အင်မတန်နည်းသွားပါတယ်နောက်ပြီးတော့လှူဒန်းနေတဲ့ချိန်မှာငါတို့ဖိတ်ထားတဲ့အရာရှိငါတို့ဖိတ်ထားတဲ့တတိလာမလာပါမလားသူတို့မလာလို့ရှိရင်ငါရဲ့ဂုဏ်သိက္ခာငါရဲ့ဒါနပွဲဟာမျက်နှာငယ်သလိုလိုစိတ်တရားမျိုးစုံလောဘဒေါသကြောင့်မျိုးခံစားနေရတယ်အဲ့ဒီစိတ်နဲ့လူပွဲပြီးဆုံးသွားတယ်ဆိုလို့ရှိရင်ဘုန်းကြီးတို့သိတရားကုန်ပြီမယ်အရေးအတွက်ကြီးအသိကြီးမားပြီမယ်အရေးအသွေးဆိုတဲ့ကုသိုလ်စေနာတန်ရှင်းမှုဟာအားနည်းတဲ့အတွက်ဒီပုဂ္ဂိုလ်မျိုးရဲ့ဒါနဟာနိဗ္ဗာန်ကြီးရောက်စေနိုင်တယ်လို့အာမခံလို့မရပါဘူးနောက်ပြီးတော့သူ့ရဲ့စိတ်စေနာကောင်းရင်တော့တစ်မျိုးပေါ့ဒီလိုစိတ်စေနာတွေနဲ့သာလှူတာတွေဘုန်းကြီးတို့လောကမှာရှိပါလိမ့်မယ်ဒကမာကြီးတွေလည်းပဲမိမိတို့ပဝန်းကျင်သတိထားကြည့်မိမိတို့ရဲ့သာသမီဆွေမျိုးတိုင်းဝန်းနဲ့လည်းသတိထားကြည့်မှားရင်ပြင်ပေးမယ်မှန်လို့ရှိရင်ဝမ်းပြောက်ဝမ်းသာနဲ့ဆက်ပြီးတော့အားပေးရပါတယ်အဲ့တော့ဘုန်းကြီးကလည်းပဲဒီတရားကိုဟောတာဘု து ကိုနစ်နာစေဘု து ကိုဘာဖြစ်စေမရှိပါဘူးတကယ်ကိုအသိမှန်ရစေခြင်းလို့ဟောခြင်းဖြစ်တယ်ကိုယ်တိုင်လည်းပဲဒါလူလေးတွေကိုသိပြီးတော့မျက်နှိုးလို့ဟောခြင်းဖြစ်ပါတယ်အဲ့တော့နောက်တချို့ပုဂ္ဂိုလ်ကတော့တသိန်းပဲလှူတယ်သို့တော့သူတသိန်းလှူတဲ့ဥပမာဖြင့်တသိန်းလှူတယ်သင်္ကန်းလှူတယ်ဒါမှမဟုတ်လည်းပဲကိုယ့်ရဲ့ရွာမှာဆင်းရဲနေတဲ့ပုဂ္ဂိုလ်လေးတွေအတွက်စာသင်ကျောင်းမှာမရှိတဲ့စာအုပ်စာတမ်းလေးတွေလှူတယ်အဲ့တော့စာသင်ကျောင်းမှာဆင်းရဲနေတဲ့ကျောင်းမနေနိုင်တဲ့ပုဂ္ဂိုလ်လေးတွေကိုစာအုပ်စာတမ်းလေးတွေလှူပြီးတော့ထမင်းလေးတွေကျွေးတယ်ဆိုရင်ငါရဲ့ထမင်းကိုစားပြီးတော့သူတို့တနေ့တာအတွက်ဆာလောင်ခြင်းယောဂကင်းကြပါစေငါရဲ့သမင်းကိုစားပြီးတော့ဆာလောင်ခြင်းယောဂကင်းပြီးတော့တနေ့တာအတွက်စာသင်နိုင်ကြပါစေအသိဉာဏ်တွေရကြပါစေငါတို့လူတန်းတဲ့စာအုပ်လေးတွေဖတ်ပြီးတော့သူတို့အသိဉာဏ်တိုးပြီးဘဝမြင်မာကြပါစေဆိုရင်ငွေရတော့တသိန်းပဲကုန်တာပဲသို့တော့ဒုက္ခရောက်နေတဲ့ကလေးတွေဒီပါမဲ့ကလေးလေးတွေကိုစပြီးတော့လှူလို့ရှိရင်လည်းပဲသူတို့ပညာတတ်စေခြင်းနာသူတို့ချမ်းသာစေခြင်းနာဆာလောင်ခြင်းယောဂကင်းစေခြင်းနာနောက်ပြီးတော့တန်းပညာတွေတက်ပြီးတော့သူတို့ရဲ့ဘဝဆောင်ကျူစေခြင်းနာမေတ္တာတရားတွေနဲ့ကုသိုလ်စိတ်တန်တန်နဲ့လှူတာပဲအဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့အရေးအတွက်ကတော့တသိန်းပဲကုန်တယ်သို့တော့စိတ်စေတနာတွေကတန့်ရှင်းနေတဲ့အတွက်လောဘဒေါသဝန်းရံမှုမရှိတဲ့အတွက်အဲ့ဒီကုသိုလ်ကောင်းမှုကံစေတနာတွေနိဗ္ဗာန်ကြီးမျက်မှောက်ပြုစေနိုင်တယ်တဲ့ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေသင်္ကန်းလှူတယ်ဆိုလို့ရှိရင်လည်းငါသင်္ကန်းကိုဝတ်ပြီးတော့တန်ဃာတော်ရှင်မြတ်တွေအဆက်ချင်းကြောက်ချင်းဆိုတဲ့ကိုယ်ရင်ကားတွေကိုဖုံးလွှမ်းနိုင်ပါစေငါသင်္ကန်းကိုဝတ်ပြီးတော့အချမ်းအပူစတဲ့ဇာတိဥဒ္ဒတံတွေကာကွယ်နိုင်ပါစေငါသင်္ကန်းကိုဝတ်ပြီးတော့ဇာတိဥဒ္ဒတံကာကွယ်နိုင်တယ်လို့မှတ်ချင်းစကြဘိုးစတဲ့တတ္တဝါတွေရဲ့ကြိုက်ခဲမှုအန္တရာယ်တွေကာကွယ်ပြီးတော့ကျမ်းမာရေးကောင်းပြီးတော့စာသင်စာကြလှုပ်ဆောင်နိုင်ကြပါစေစာသင်စာကြလှုပ်ဆောင်ပြီးတော့သာသနာတော်ကြီးရှေ့အောင်ဆောင်ရွက်နိုင်ကြပါစေဆိုရင်ဘာဖြစ်မလဲအဲ့လိုလှူတဲ့ပုဂ္ဂိုလ်ကသင်္ကန်းတသိန်းဖို့တော့လှူတာပဲအရေးတွေအားဖြင့်တော့နဲတာပဲသို့တော့စိတ်စေတနာတွေသိကြီးကျယ်သွားပါတယ်အင်မတန်တန့်ရှင်းသွားပါတယ်သာသနာတော်ကြီးရှေ့စေခြင်းနာစာသင်စာကြလှုပ်စေခြင်းနာကျမ်းမာချမ်းသာစေခြင်းနာအဆက်ကြောက်တွေပုံလွှမ်းစေခြင်းနာအလုံးစုံပြီးတော့စိတ်စေတနာကောင်းကောင်းနဲ့လှူဒန်းလိုက်ပြီးငါအတွက်ဆိုတဲ့မျှော်လင့်ချက်တွေဘာမှမပါဘူးဆိုရင်
စိတ်စေနာတန်ရှင်းပြီးတော့အဲ့ဒီကုသိုလ်ဟာတသိန်းကုန်ပြီမဲ့လို့နိဗ္ဗာန်ကြီးမျက်မှောက်ပြုစေနိုင်တဲ့ကုသိုလ်ဖြစ်သွားတယ်တဲ့အရေးအသွေးသိကောင်းသွားတယ်သို့သောသိန်းတရားဟာအရေးအတွက်တော့များပါရဲ့အရေးအသွေးသိညံ့တဲ့ကုသိုလ်လို့ဒီလိုခေါ်လို့ရပါတယ်ဘုန်းကြီးတို့တခါတည်းမှာလည်းပဲဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုယနေ့လုပ်တဲ့ကုသိုလ်ကောင်းမှုကနိဗ္ဗာန်အတွက်နိဗ္ဗာန်ရကြောင်းထောက်ပံ့ဖြစ်ပါစေလို့ဘုန်းကြီးတို့ဆရာတော်တွေကလည်းပဲရှေ့ရဆိုပေးတယ်အဲ့တော့နိဗ္ဗာန်ဆိုတာဒီ32ပုံထဲမှာလွတ်မြောက်တဲ့နေရာကိုနိဗ္ဗာန်ကိုမျက်မှောက်ပြုကျင်တာနဲ့တကယ်နဲ့32ပုံထဲမှာလူချမ်းသာနဲ့ချမ်းသာခံစားခြင်းစိတ်တွေမရှိတော့ကျင်းသွားတာအဲ့ဒါနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်အထောက်ပံ့ပါရမီကောင်းဖြစ်သွားတာပဲဒါကြောင့်ဘုန်းကြီးတို့ဒါနပြုတဲ့နေရာမှာလည်းပဲအရေးအတွက်တဲ့အရေးအသွေးသိအရေးကြီးတယ်တဲ့အဲ့ဒီအရေးအသွေးတွေကဘုန်းကြီးတို့ကိုယ်ပိုင်ပစ္စည်းအစ်မှဖြစ်သွားပါတယ်တန်တရာသေသွားတဲ့အခါမှာဒီဘဝနိဗ္ဗာန်မျက်မှောက်မပြုသေးဘူးဆိုရင်အဲ့ဒီကုသိုလ်စေတနာတွေကကိုယ်နောက်ပါသွားတာပဲဟိုပုဂ္ဂိုလ်ကတော့ကြောင်းကြီးတော့ထောက်ပါရဲ့သိမ့်တရားတော့ကုန်ပါရဲ့စိတ်စေတနာရေးသွေးကောင်းကောင်းနဲ့ထူရင်တော့ပြောစရာကိုမလိုတော့သို့တော့ဂုံပကာသနာတွေနဲ့ဝန်ရံပြီးတော့လောဘဒေါသတွေနဲ့လှူတဲ့အခါမှာသူတည်တဲ့အခါမှာဒီကြောင်းကြီးရဲ့နောက်ဘဝမှာလိုက်ပြီးတော့အကျိုးမပေးပါဘူးကြောင်းကြီးကသူ့နေခဲ့မှာပဲကျောင်းလူတို့ရဲ့ချိန်လုံးကသူထားခဲ့တဲ့စိတ်စေတနာတွေကမတန်ရှင်းဘူးဂုံပကာသနာတွေနဲ့ရောနေတယ်ဆိုရင်အဲ့ဒီကုသိုလ်ကံတွေကကိုယ်တည်တဲ့အခါပါပြီးတော့ကိုယ့်ရဲ့ကုသိုလ်ကံမတန်ရှင်းတဲ့ကံဖြစ်သွားပါတယ်နောက်ဘဝကျိုးပေးတဲ့အခါမှာလည်းပဲမတန်ရှင်းတဲ့အကျိုးတွေပေးပြီးတော့နိဗ္ဗာန်ကြီးအကျိုးမပေးနိုင်ဘူးတဲ့ဒီနည်းနည်းလေးတူတဲ့ပုဂ္ဂိုလ်ကလည်းပဲတသိန်းကုန်သင်္ကန်းတူတယ်ဒီသင်္ကန်းကနောက်ဘဝလိုက်ကျိုးပေးတာမဟုတ်ပါဘူးသင်္ကန်းကိုပဲစိတ်စေတနာနဲ့တူတယ်လေအဲ့ဒီစိတ်စေတနာတွေဟာကံတရားခြင်းနဲ့ကမ္မတတိခြင်းနဲ့ကျွမ်းကျင်ပြီးတော့နောက်ဘဝမှာလိုက်ပြီးတော့အကျိုးပေးတာကံတရားကကိုယ်နောက်ပါတာကံတရားကကိုယ်ပိုင်ပစ္စည်းဆွေမျိုးအစ်စ်ဖြစ်တာဒီကြောင်းနေသင်္ကန်းတွေဆိုတာပစ္စည်းဖြစ်တဲ့အတွက်သင်္ခါရသဘောတရားရသူ့အတူပျက်စီးသွားတာပါပဲအဲ့ဒီဟာတူတန်းတဲ့ချိန်တုန်းကစိတ်စေတနာလေးတွေကကိုယ်စီယူသွားရတာတဲ့စိတ်စေတနာတန်ရှင်းရင်နိဗ္ဗာန်ကြီးမျက်မှောက်ပြုနိုင်တယ်လို့စိတ်စေတနာမတန်ရှင်းမှုဆိုလို့ရှိရင်လည်းပဲနိဗ္ဗာန်ကြီးမျက်မှောက်မပြုစေနိုင်ပဲနဲ့ဒီဘဝအကျိုးပေးတော်မှာမတန်ရှင်းတာတွေဖြစ်တတ်ပါတယ်တဲ့ဒါကြောင့်ဘုန်းကြီးတို့ကံတရားဆိုတာသိပြီးတော့အရေးသွေးကောင်းဖို့ရည်ကြီးပါတယ်ကလျာဏဝါကောင်းသည်မူလီဖြစ်သောဘာပကံဝါမကောင်းသည်မူလီဖြစ်သောယံကမ္မကျင်ကံကိုကရိတ္တာမိပြုလိုက်ရန်တတကမ္မတထိုကံကောင်းကံဆိုမျိုးမျိုးဤဒါရတော်မွေကံသည်ဘွေတာမိဖြစ်ရမှာပါတကားဣတိအကြောင်းကိုပပတိဒေနာသာသနာဝန်ထမ်းယံတာမဏိတိအဘိနံနေစဉ်မပြတ်ပိစဝဂိတဗံဆင်ញင်သင့်ဆင်ញင်ထိုက်ပါ၏ဣတိတို့ဘဂဝါသုံးလောကဒုဒ္ဒရှင်တော်မြတ်ဗျာတိအဝေါဇာကရုဏာရှိသွားပညာဖြင့်ဟောကြားတော်မူခဲ့ပါ၏တည်းဘုန်းကြီးတို့ဒါလောက်ဆိုလို့ချင်းမြတ်စွာဘုရားကကောင်းတဲ့ကံဖြစ်ဖြစ်ဆိုးတဲ့ကံဖြစ်ဖြစ်ကိုလုံးတာကိုခံယူရပါတယ်တဲ့ဒါကြောင့်မို့ကြောင်ကြီးလှူတာအရေးအတွက်အရေးမကြီးပါဘူးအရေးအတွက်သိန်းတရားကုန်ပြီမဲ့လို့စိတ်စေတနာတွေဟာမတန်ရှင်းမစင်ကြယ်ဘူးဂုံပကာသနာတွေနဲ့မောဟိုက်နေတဲ့အလူဖြစ်ပြီးတော့တန်ရှင်းတဲ့စိတ်စေတနာဖြစ်ခွင့်မရဘူးဆိုရင်အရေးအတွက်များပြီလေအကျိုးပေးတဲ့ကမတန်ရှင်းတဲ့စိတ်စေတနာတွေကနိဗ္ဗာန်ကြီးမရောက်စေနိုင်ပါဘူးဝေတသိန်းကုန်လှူတဲ့သင်္ကန်းလှူတဲ့ဆင်းရဲသူဆင်းရဲသားလေးတွေစာအုပ်စာတမ်းလူတဲ့ထမင်းကျွေးတယ်သူတို့ဘုံမှာချမ်းသာစေခြင်းလို့သာသနာတော်ကြီးရှည်စေခြင်းလို့စတဲ့စိတ်ကောင်းစိတ်မြတ်တွေနဲ့လှူတယ်ဆိုရင်လေအရေးအတွက်ကတော့သိမ့်စီတသိမ့်ပဲဖြစ်ပေမဲ့စိတ်စေတနာတွေကသိတန့်ရှင်းစင်ကြယ်သွားတဲ့အတွက်အဲ့ဒီကံတရားတွေကကောင်းပြီးတော့တန်ត្រာမှာနိဗ္ဗာန်မျက်မှောက်မပြုမချင်းအဲ့ဒီကောင်းတဲ့ကံတွေကလိုက်ပြီးတော့ကျိုးပေးတယ်ဆိုတာဒါလေးကိုရှင်းရှင်းလင်းလင်းသိစေခြင်းပါတယ်အဲ့တော့ရှင်းရှင်းလင်းလင်းသိသွားလို့ရှိရင်သိတရားလူတာအရေးအတွက်တွေကအရေးမကြီးဘူးဂုံပကာသနာတွေကအရေးမကြီးဘူးဂုံပကာသနာတွေအရေးမကြီးဘာရေးကြည့်တယ်စိတ်စေနာတန့်ရှင်းစင်ကြယ်ဖို့ရေးကြည့်တယ်ဆိုတာသိသွားလို့ရှိရင်နောက်ဆုံးမှာတောက်ရည်လေးတစ်ခွက်လူတာစပြီးတော့သိပြီးတော့ဖြူစင်တန့်ရှင်းတဲ့အကျိုးတွေရသွားနိုင်ပါတယ်နိဗ္ဗာန်ထိရောက်စေနိုင်ပါတယ်ဘုန်းကြီးတို့စာပေမှာပန်းလေးတစ်ပွင့်လူတာနဲ့နိဗ္ဗာန်ရောက်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယာသူတော်ကောင်းတွေစာပေမှာလိုက်ရှာလို့ဒီအများကြီးရှိပါတယ်ဒါကြောင့်မို့သိပြီးတော့ရေးကြည့်တယ်တဲ့ဒါကဒါနာပိုင်းနောက်ပြီးတော့သီလပိုင်းကိုဘုန်းကြီးဆက်ပြောမယ်သီလဆောက်တည်တဲ့နေရာမှာလည်းပဲဘာဖြစ်လဲအရေးအတွက်တဲ့အရေးအသွေးသိအရေးကြီးတယ်ဒါလေးကိုဘုန်းကြီးပြောပြဘယ်လိုလဲဆိုတော့တချို့ပုဂ္ဂိုလ်တွေကဝါတွင်3လဆိုတော့တစ်လကိုရက်30နဲ့တွက်ကြည့်ရင်ရက်ပေါင်း90ထားကြပါတော့ရက်ပေါင်း90ဥပုသ်သီလတွေဆောက်တည်တယ်နှစ်တိုင်းလည်းပဲဆောက်တည်တယ်တချို့ဝါဘဆိုလို့ချင်းဥပုသ်တွေလည်းပဲဆောက်တည်တယ်ဆိုတော့ရက်ပေါင်းများစွာဆောက်တည်တယ်တချို့ကကြတော့ရက်ပေါင်းများစွာမဆောက်တည်နိုင်ဥပုသ်နေ့လေးပဲဆောက်တည်နိုင်တယ်ဝ
ဝါရင်း3လမှာလည်းပဲ3လရက်90မစောက်တည်နိုင်ဘူးတစ်လကို12ရက်12သတင်းတစ်လကိုဘုန်းကြီးတို့4ရက်4သတင်းပေါ့3လဆိုတော့12သတင်း12ရက်ဥပုံလေးတွေစောက်တည်တယ်အဲ့တော့တာမညာအားဖြင့်ကြည့်ရင်တော့ဟာဘသူအားဖြင့်ဥပုသ်ဆောင်လိုက်တာတဝါရင်းလုံးရက်ပေါင်း90ဒီကြတဲ့ဝါပတွေကလည်းပဲရှိတယ်နှစ်ကလည်းများလိုက်တယ်သူ့ရဲ့သီလကုသိုလ်ကြီးသိကြီးကျယ်တာပဲတိရဲ့သီလကုသိုလ်ကြီးဟာသိပြီးတော့ကိုယ်ပိုင်ပစ္စည်းတွေအများကြီးရသွားတာပဲဘယ်သူကတော့ဖြင့်တစ်နှစ်မှာဝါရင်း3လတဲ့ဥပုသ်လေး12ရက်စောက်နေတယ်သူသီလကတော့တာမညပါပဲသိပြီးတော့မကြီးကျယ်ရှာဘူးကိုယ်ပိုင်ပစ္စည်းနည်းရှာတယ်လို့ဘုန်းကြီးတို့အရေးအတွက်ကိုဦးစားပေးတဲ့ပုဂ္ဂိုလ်ကတော့ဒီလိုပဲတွေးပါလိမ့်မယ်တကယ်အစ်မှန်ကဒါမျိုးမဟုတ်ပါဘူးအရေးအတွက်တဲ့အရေးသွေးရအဓိကကြပါတယ်နောက်ဘဝအကျိုးပေးတဲ့အခါမှာရက်ပေါင်း90ရာလိုက်ပြီးတော့အကျိုးပေးတာမဟုတ်ပါဘူး12ရက်တည်းစောက်တည်တဲ့ပုဂ္ဂိုလ်ကလည်းပဲသူ့ရဲ့12ရက်သီလစောက်တည်တဲ့ရက်တွေကအရေးအတွက်တွေလိုက်ကျိုးပေးတာမဟုတ်ပါဘူးစိတ်စေတနာရည်ရွယ်ချက်ကကျိုးပေးတာတဲ့ဘုန်းကြီးတို့တဝါရင်းလုံးရက်ပေါင်း90စောက်တည်တဲ့ပုဂ္ဂိုလ်ကလည်းပဲသီလစောက်တည်တဲ့အခါမှာမာနတရားခံလေးနဲ့ငါတို့ကရက်ပေါင်း90ဝါရင်း3လစောက်တည်တာဆိုပြီးတော့ကိုစောက်တည်တာကိုသူများသိစေခြင်းနဲ့ကိုစောက်တည်တဲ့အကြောင်းကိုမြင်ရရှက်ရည်နဲ့ကြွားဝါခြင်းနဲ့မစောက်တည်တဲ့ပုဂ္ဂိုလ်တော့နှိမ့်ချခြင်းနဲ့စိတ်ကလေးနဲ့ပြောခြင်းနဲ့အဲ့တော့ဘာဖြစ်လဲသူ့ရဲ့စိတ်ထဲမှာသီလတော့စောက်တည်ပါရဲ့ရက်တည်ရတော့သိရက်ပေါင်း90စသည်ဖြင့်ရှိပါရဲ့သို့တော့စိတ်စေတနာတန့်ရှင်းပါရဲ့လားဒါလေးစဉ်းစားကြည့်ခြင်းနဲ့နော်အဲ့တော့သူ့ရဲ့စိတ်စေတနာသူများကိုနှိမ့်ချခြင်းလားဒေါသတရားတွေကိုလူသိရှင်ကြားဖြစ်စေခြင်းလားလောဘတရားတွေမောင်မာမနဲ့ပြောခြင်းလားဒေါသတရားတွေနောက်ပြီးတော့ဒီရက်ပေါင်း90လေးစောက်တည်တာကိုဂုံယူကြွားဝါလိုက်ခြင်းလားလောဘတရားတွေသူ့ရဲ့သီလစောက်တည်ခြင်းဟာလောဘဒေါသတွေနဲ့ဝန်းရံလို့ရက်ပေါင်းကတော့90ဖြစ်ပါရဲ့စိတ်စေတနာတွေကမတန့်ရှင်းမစင်ကြယ်ပဲနဲ့အကုသိုလ်တွေဝန်းရံသွားတတ်တယ်တဲ့ဟာတခါတရံကြတော့လည်းပဲငါတို့ဒီလိုသီလစောက်တည်မှနောက်ဘဝမှာကျမ်းမာရေးကောင်းပြီးတော့ချမ်းချမ်းသာသာနေရမှာဆိုပြီးနောက်ဘဝချမ်းသာတာတွေမျှော်ကိုပြီးတော့စောက်တည်တယ်အဲ့တော့ဘာဖြစ်လဲစိတ်ကမတန့်ရှင်းတော့ဘုန်းကြီးတို့မတန့်ရှင်းတဲ့ကုသိုလ်ဟာနိဗ္ဗာန်ရဖို့ခက်ပါတယ်ဒီဘဝမှာလည်းပဲအကုသိုလ်ကိလေသာတွေပါမှနိဗ္ဗာန်နဲ့မြန်မြန်နီးစပ်ပါတယ်အကုသိုလ်ကုန်တဲ့နေ့ဟာနိဗ္ဗာန်မျက်မှောက်ပြုတဲ့နေ့ပါအဲ့တော့သီလစောက်တည်တာကိုပဲအကုသိုလ်တွေနဲ့ဝန်းရံနေတော့ဘာဖြစ်တယ်လဲရက်ပေါင်းကတော့များပါရဲ့သူ့ရဲ့စိတ်စေတနာတွေကရက်ပေါင်းများပြီမဲ့လို့မတန့်ရှင်းတဲ့အတွက်နောက်ဘဝအကျိုးပေးတဲ့အခါနိဗ္ဗာန်မရမချင်းအကျိုးပေးတဲ့အခါမှာရက်ပေါင်း90ရလိုက်အကျိုးပေးတာမဟုတ်ပါဘူးရက်ပေါင်း90မှာဘလို့စိတ်စေတနာနဲ့သူသီလဆောက်တည်ခဲ့တယ်လေအဲ့ဒီစိတ်စေတနာတွေကတန်ရှင်းရင်တန်ရှင်းတယ်လို့နိဗ္ဗာန်ကြီးကြိုးပေးပြီးတော့မတန်ရှင်းဘူးအကုသိုလ်တွေရောနေတယ်ဆိုရင်နိဗ္ဗာန်ကြီးမရောက်စေနိုင်ဘူးဆိုတာဒါအရေးအတွက်အဓိကမကြောက်ဘူးဆိုတာဘုန်းကြီးကပြောချင်တာပါအကိုက12ရက်လောက်ပဲဆောက်တည်နိုင်တယ်တဝါတွင်လုံးမှာဒီ12ရက်ဆောက်တည်တဲ့အခါမှာလည်းပဲဒီတိုင်းပဲငါသူများသက်သက်ချင်းရှောင်ကျင်လိုက်လို့ရှိရင်ငါနဲ့ဆက်နေတဲ့ဂျပိုးလေးတွေပြောစိတ်လေးတွေချမ်းသာကြပါစေငါဒေါသကင်းပြီးတော့သူများပေါ်မှာနှိမ့်ဆက်မှုကကင်းလို့ရှိရင်ငါရဲ့သာသမီတွေကလည်းပဲငါမြင်ရင်ကြောက်ရွံ့တာတွေမဖြစ်တော့ဘူးကိုကနေအမြဲတမ်းဒေါသတတိနဲ့ရရနှံ့ဟာဆိုရင်ဇနီးဖြစ်တဲ့လူဒီသူကလည်းပဲကိုမြင်ကြောက်နှံ့နေမှာပဲအဲ့တော့ငါသူများကိုနှိမ့်ဆက်ခြင်းသူများသက်သက်ချင်းငါရှောင်ကျင်မယ်ငါရှောင်ကျင်လိုက်တဲ့အတွက်ငါရဲ့ပုံဝင်ခြင်းချမ်းသာကြပါစေငါရဲ့သာသမီတွေချမ်းသာကြပါစေငါရဲ့ဇနီးတွေလည်းပဲထိတ်လန့်မှုကကင်းဝေးကြပါစေငါရဲ့ပုံဝင်ခြင်းလည်းပဲငါ့ကိုမြင်လို့ရှိရင်ကြောက်ရွံ့မှုကကင်းဝေးကြပါစေဆိုပြီးတော့မေတ္တာတရားလေးနဲ့သီလဆောင်လို့ဘလောက်ချမ်းသာတယ်လဲအဲ့ဒီစိတ်နဲ့စောင့်လို့ရှိရင်သူ့တဏ္ဍာမှာလောဘဒေါသတွေကင်းလို့အဲ့ဒါဘုန်းကြီးတို့ရက်ကလေးနဲပြီမဲ့လို့သူ့ရဲ့စိတ်စီနာတန့်ရှင်းစင်ကြယ်သွားတာပဲသူရမေရိယသိက္ခာပုဒ်ဆိုလဲဒီလိုပေါ့ကိုယ်ကတည်းရဲ့တောက်တယ်ဆိုလို့ရှိရင်ဟာအယတမသာသမီစသည်ဖြင့်သာသမီတွေမှာမျက်နှာငယ်လို့နောက်ပြီးတော့ဇနီးမယားဖြစ်တဲ့လူကလည်းပဲယတမရဲ့ဇနီးမယားဒါမျိုးပြောခံရလို့ပဝန်းကျင်ရဲ့သားစုသမီးမျိုးရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲရက်တောက်လာလို့ရှိရင်ငါသားသမီးမြန်စော်ကားမလားသူနဲ့သွားမပေါင်းနဲ့စိုးတထိတ်ထိတ်နဲ့ဖြေလို့အဲ့တော့ငါဒီရက်တောက်စားခြင်းရဲ့ရှောင်ကျင်လိုက်တဲ့အတွက်ငါပဝန်းကျင်စိတ်ချမ်းသာကြပါစေငါလည်းပဲမြတ်စွာဘုရားရဲ့ကိုသီလဆောက်တည်တဲ့ခြင်းအပြင်တရားဓမ္မနဲ့ငါပူဇော်ပြီးသားဖြစ်သွားတယ်မြတ်စွာဘုရားစကားကိုငါလိုက်နာပြီးသားဖြစ်သွားတယ်အလုံးကျမ်းမာကြပါစေချမ်းသာကြပါစေငါသီလဆောက်တည်တဲ့အတွက်အလုံးကိုကျမ်းမာစိတ်ချမ်းသာစွာနဲ့ကြောက်ရွံ့ခြင်းတွေကင်းကြပါစေမြတ်စွာဘုရားကိုလည်းပဲဒီသီလဆောက်တည်တဲ့ကုသိုလ်စေနာနဲ့ပူဇော်ပါတယ်ဆိုရင်ဘာဖြစ်သွားမလဲသူ့ရဲ့သီလဆောက်တည်တဲ့ရက်ကလေးကနဲပြီမဲ့လို့စိတ်စေနာသိတန်ရှင်းစင်ကြယ်သွားပါတယ်နောက်ဘဝကြိုးပေးတဲ့အခါမှာယနေ့နေ့ကလိုက်ကြိုးပေးတာမဟုတ်ပါဘူးစိတ်စေတနာတန့်ရှင်းရင်တန့်ရှင်းသလောက်နိဗ္ဗာန်ကြီးရောက်သွားစေနိုင်တယ်ဆိုတာဒါဘုန်းကြီးတို့သိစေခြင်းပါတယ်ဒါကြောင့်သီလဆောက်တည်တဲ့အခါမှာလည်းပဲ
သီလရဲ့အရေးအတွက်တွေဟာအဓိကမကြပါဘူးအရေးအတွက်ဟာအဓိကမဟုတ်ပါဘူးအဲ့ဒီအရေးအတွက်မှာအဓိကမထားဘဲနဲ့ဘုန်းကြီးတို့စိတ်စေတနာကံတရားကလည်းကိုယ်ပိုင်ပစ္စည်းဥစ္စာဖြစ်နေပါတယ်သူကလည်းဘဝတန္တရာမှာနိဗ္ဗာန်မရမချင်းဆွေမျိုးအစစ်အနေနဲ့နောက်ကလိုက်ပါတယ်တဲ့ဒါကြောင့်မြတ်စွာဘုရားကကလျာဏံဝါကောင်းသည်မူလီဖြစ်သောပါပကံဝါမကောင်းသည်မူလီဖြစ်သောယံကမ္မကျင်ကံကိုပရိသမိပြုလိုက်အံတတကမ္မတထိုကံကောင်းကံဆိုမျိုးမျိုးဤဒါယာတော်မွေကံသည်ဘွေတာမိဖြစ်ရမှာပါတကားကိုလုပ်ခဲ့တဲ့ကံကောင်းကံဆိုရဲ့အမွေခံကိုပဲခံရတာပဲကိုလုပ်တာကိုဇနီးရနေဝန်ခံလို့မရဘူးသံဃာမှာကိုကနေပြီးတော့ဇနီးမယားတွေအတွက်မောက်တာတွေလုပ်ပြီးတော့ရှားပွေးကျွေးတယ်တန်ត្រာသွားလို့ရှိရင်ကိုပဲခံရတာသူတို့လိုက်မခံပါဘူးအဲ့ဒီမကောင်းတဲ့ကံလည်းပဲကိုကပါသွားတာကိုပဲယူရတာဒါတွေကကိုယ်ပိုင်ပစ္စည်းအစ်စ်ဖြစ်သွားပါတယ်အဲ့ဇနီးမယားတွေအကြောင်းပြုပြီးတော့ကုသိုလ်တွေသူတို့လုပ်ဖြစ်အောင်တိုက်တွန်းတယ်သူတို့ပေါ်မှာစိတ်ကျေနာစီတန်တန်ရှင်းရှင်းနဲ့ကြောင်းထားပေးတယ်လိမ္မာအောင်ဆောင်ရွက်ပေးတယ်တရားထုံးခွင့်ရအောင်စောင့်ရှောက်ပေးတယ်အဲ့ဒီစိတ်စေတနာတွေကလည်းပဲနောက်ဘဝကိုယ်ပိုင်ပစ္စည်းဖြစ်သွားတယ်ဒီသားသမီးဇနီးမယားတွေကိုနောက်ဘဝကိုယ်ပိုင်ဖြစ်နေခေါ်သွားလို့မရဘူးတဲ့ဒါကြောင့်ဒါတွေကကိုယ့်ရဲ့အမွေခံတွေကကံတရားရဲ့အမွေကိုပဲကိုကခံယူရပါတယ်လို့သင်တင်ပေးပါတဲ့ဒါကဘုန်းကြီးတို့သီလနဲ့ဆိုင်တဲ့အပိုင်းပေါ့ဘာဝနာနဲ့ဆိုင်တဲ့အပိုင်းလည်းပဲဒီတိုင်းပါပဲဘာဝနာကိုလည်းပဲဘုန်းကြီးတို့အရေးအတွက်ကိုဦးစားမပေးရပါဘူးအရေးသွေးကိုဦးစားပေးပြီးတော့ဘာဝနာကိုပွားရပါတယ်ဟာငါတို့ကတစ်နှစ်ကိုဘယ်နှကြိမ်တရားစခန်းဝင်တာဒီအရေးအတွက်တွေအဓိကမဟုတ်ပါဘူးငါတို့ကတစ်နှစ်ကိုဘယ်နှကြိမ်ရေတွက်ဝင်တာတစ်ခါဝင်လို့ရှိရင်ရက်ပေါင်းဘလောက်ဝင်တာဒီရေတွက်ကလည်းအဓိကမဟုတ်ပါဘူးသူကသူတက်နိုင်တဲ့မြတ်တစ်ကြိမ်ပဲဝင်နီးရလို့ရှိရင်ဘာဖြစ်မလဲမော်တော်ကားစီးရင်လည်းပဲဘုန်းကြီးတို့ရှုမှတ်လို့ရတယ်အိမ်မှာခဏတစ်ပြုတ်နားရင်လည်းပဲရှုမှတ်လို့ရတယ်အိယာဝင်ကနေမှအိယာပေါ်လှည့်ရင်လည်းပဲဝိပဿနာဆိုတာရှုမှတ်လို့ရတယ်အရေးသွေးကောင်းအောင်လုပ်ဖို့အဓိကကြားပါတယ်အဲ့တော့ကောင်းပြီတရားရှုမှတ်တာဘာအဓိကလဲဘာလုပ်ဖို့လဲဘုန်းကြီးတို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့နိဗ္ဗာန်ကိုဘယ်ချိန်မျက်မှောက်ပြုတယ်လဲထပ်မေးလို့ရှိရင်သောတာပန်ဖြစ်တဲ့ချိန်မှာနိဗ္ဗာန်ကိုမျက်မှောက်ပြုပါတယ်။ကောင်းပြီသောတာပန်ဘယ်ချိန်ဖြစ်တယ်လဲထပ်ပြီးတော့မေးလိုက်သောတာပန်ဆိုတာသက္ကာယဒိဋ္ဌိဆိုတဲ့ကိလေသာနဲ့ဝိသိကိစ္စဆိုတဲ့ကိလေသာ10ပါးရဲ့အဲ့ဒီကိလေသာ2ပါးကုန်တဲ့နေ့ဒီသောတာပန်ဖြစ်တဲ့နေ့အဲ့တော့သက္ကာယဒိဋ္ဌိဝိသိကိစ္စကတော့ထားတော့ဒါမြတ်စွာဘုရားပေါ်မှာမယုံပါဘူးပေါ့နော်အဲ့တော့သက္ကာယဒိဋ္ဌိဆိုတဲ့ငါဆွဲခြင်းမှုအတွက်တရားအထုတ်တာဖြစ်ရပါတယ်အဲ့တော့ဘာလုပ်မလဲငါဆွဲခြင်းအောင်အထုတ်တယ်ဆိုတာဘုန်းကြီးတို့တချို့ကရေရာခြေတဲ့သဘောနဲ့သွားပြီးတော့အထုတ်တယ်ရေရာခြေမှစီးပွားရေးတက်မှာဒီလိုတရားစခန်းဝင်လိုက်မှဒေရင်ဆရာဟောတယ်စီးပွားရေးလည်းပဲဆင်းပြေးမယ်လူမှုရေးလည်းပဲဆင်းပြေးမယ်အဲ့တော့ကိုချမ်းသာခြင်းလို့ငါချမ်းသာခြင်းလို့ငါမိသားစုကောင်းစားခြင်းလို့ဆိုရင်တရားရှိမှတ်တာအရေးအတွက်ကတော့သူ့အတူအကျိန်ပေါင်းဘယ်လောက်များဘယ်နှစ်ရက်ပဲထိုင်တယ်ရည်ရွယ်ချက်ကငါချမ်းသာဖို့ငါစီးပွားရေးတက်ဖို့ငါမိသားစုနဲ့ဆင်းပြေးဖို့ငါဆွေးနေနဲ့သွားပြီးတော့ဒါလို့ချင်းလို့ဆိုတဲ့ဒီအစွဲလန်းနေတဲ့တရားထိုင်လို့ရှိရင်လည်းပဲအရေးအတွက်ကများသွားနိုင်ပါတယ်အရေးတွေးရတော့တိုးမလာနိုင်ပါဘူးအဲ့တော့တရားထိုင်တဲ့အချိန်မှာထိုက်တဲ့လောက်ဘုန်းကြီးတို့ကိလေသာကင်းကောင်းကင်းတယ်သို့တော့တရားကထွက်လာရင်ဒုံရင်နဲ့လောဘဒေါသကြီးတဲ့ပုဂ္ဂိုလ်တွေဟာအဲ့လိုရည်ရွယ်ချက်ငါဆွဲတွေသိတဲ့နဲ့စိတ်နဲ့သွားပြီးတော့အာထုတ်တာပါဒါဟာဘုန်းကြီးတို့အရေးအတွက်ပဲရှိပါတယ်အရေးတွေးကောင်းကျင်လို့ရှိရင်စောစောကပြောတဲ့နိဗ္ဗာန်ကိုလိုချင်ရင်သောတာပန်ဖြစ်အောင်ကြိုးစားရတယ်သောတာပန်ဖြစ်ခြင်းရင်သက္ကာယဒိဋ္ဌိဆိုတဲ့ငါဆွဲကင်းအောင်လုပ်ရပါတယ်ဘာဝနာထုတ်တယ်ဆိုတာအဲ့ဒီငါဆွဲကင်းအောင်လို့ငါဆွဲတွေပေါင်းအောင်လို့လုပ်နေတာပါဘုန်းကြီးတို့မိမိတို့ရှုမှတ်နည်းတိုင်းရှုမှတ်ကြည့်ပေါ့ဝင်လေထွက်လေတွေကိုရှုမှတ်နေတယ်ဆိုလို့ရှိရင်နာတိပြားနေပြီးတော့နာတိပြားကိုတတိလေးနဲ့စောင့်ကပ်ပြီးတော့တတိဉာဏ်ဝိပဿနာဉာဏ်လေးနဲ့ကပ်ပြီးတော့ကြည့်လိုက်ဝင်လေလေးထွက်ဝင်လာတယ်ဆိုလို့ရှိရင်အစာအလဲဆုံးတတိလေးထားကြည့်လိုက်နောက်ပြီးတော့ကြိုက်ထုတ်လိုက်တယ်ဆိုလို့ရှိရင်လည်းပဲထွက်လေလေးရဲ့အစအလယ်ဆုံးလေးကိုတတိလေးထားပြီးတော့ကြည့်လိုက်အဲ့တော့မှတ်ပါများလာပြီတမာရီလေးရလာပြီဆိုလို့ရှိရင်ဘာဖြစ်လဲလောကမှာဝင်လေထွက်လေဆိုတဲ့အရှုခံရုပ်တရားနဲ့မှတ်နေတဲ့တတိပြတဲ့နဲ့ဝိပဿနာဉာဏ်တရားဝိပဿနာစိတ်ဒါလေးပဲရှိတယ်။လောကမှာယုံနာသဘောအရှုခံတရားနဲ့ရှုမှတ်တဲ့သဘောတရားနာကျင်တဲ့ဝေဒနာဆိုလို့ရှိရင်လည်းနာကျင်တဲ့ဝေဒနာလေးကိုစူးစိုက်ပြီးတော့သိနေလို့ရှိရင်နာလာတဲ့သဘောကဒုက္ခဝေဒနာသိနေတဲ့သဘောဝိပဿနာဉာဏ်ကျော်သွားတယ်ဆိုလို့ရှိရင်လည်းဒုက္ခဝေဒနာအလဲလဲဆိုရင်ဥပေက္ခဝေဒနာအဲ့တော့ဝေဒနာလေးကိုစူးစိုက်ပြီးတော့ကြည့်နေလို့ရှိရင်ကိုယ်မှာနာယောဂဖြစ်ရင်အဲ့ဒီဝေဒနာသိရင်ရွှေဖြစ်ပြောင်းလဲသွားပါတယ်ဒီလိုမှမဟုတ်ဘဲနဲ့ဝေဒနာနာလိုက်တာငါနာလိုက်တာငါ့ကိုကြတော့ဘယ်သူမှမပြုစုဘူးငါ့ကိုတော့ပြစ်ထားတယ်ဆိုပြီးနာတာကိုကြောင်းပြုပြီးတော့အကုသိုလ်တွေဖြစ်ရင်အဲ့ဒီဝေဒနာအမိုက်တွေပေးသွားပါတယ်
ဒီလိုမှမဟုတ်ပဲဝေဒနာလေးကိုတတိတိနဲ့စိုက်ကပြီးတော့ကြည့်နေလို့ရှိရင်ဝေဒနာလေးကပြင်းထန်လာရင်ဒုက္ခဝေဒနာလေးတွေကိုတိုးလာရင်တိုးတဲ့သဘောလေးသိနေတယ်။ရောရင်ကြော်သွားတဲ့သဘောပျောက်ကင်းသွားရင်လည်းဒုက္ခဝေဒနာသဘောပျောက်သွားတဲ့သဘောလေးတွေကိုစူးစိုက်ပြီးတော့သိနေအဲ့ဒါဝိပဿနာဉာဏ်ဖြစ်ပြီးတော့ဝေဒနာတွေကိုယ့်ကိုရွှေတွေပေးတဲ့သဘောရွှေတဲ့တန်ဖိုးရှိတဲ့ဝိပဿနာဉာဏ်တွေကိုကိုယ့်ကိုပေးရရောက်တယ်တဲ့။အဲ့တော့ဘာဖြစ်လဲဒီလိုရှုမှတ်ပါများလာတော့လောကမှာရှုခံတရားနဲ့ရှုမှတ်တဲ့ဒီဉာဏ်တရားဒါပဲရှိတယ်ဆိုတော့ငါဆိုတာမရှိပါလားဝင်လေထွက်လေလေးရှုမှတ်ရင်ရှုခံတရားနဲ့ရှုမှတ်တဲ့ဉာဏ်တရားဝေဒနာကိုရှုမှတ်ရင်ဝေဒနာသဘောတရားလေးရှုခံတရားနဲ့ရှုမှတ်တဲ့ဝိပဿနာဉာဏ်တရားလောကမှာဒါပဲရှိပါလားဆိုရင်ငါမရှိတော့ငါသားမရှိတော့ငါသမီးဆိုတာမရှိတော့လောကမှာယုံတဲ့သဘောလေးပဲရှိတယ်လို့အလိုလိုသိသွားရင်အဲ့ဒါဝိပဿနာဉာဏ်ကျင့်လာတာပါဘုန်းကြီးတို့ငါဆွဲရှိတဲ့အတွက်အကုသိုလ်တွေဖြစ်တာအဒီကောင်ကငါ့ကိုဆဲတယ်ငါသားကိုဆဲတယ်ငါသမီးကိုဆဲတယ်ငါသားကိုစော်ကားတယ်ဆိုရင်အဲ့ငါပါလာလို့ရှိရင်အကုသိုလ်ကထောင်းနေဖြစ်ပြီးတော့လူသက်မှုတွေကျူးလွန်ရင်ကျူးလွန်သွားတာအဲ့ဒါဘာဖြစ်လဲငါဆွဲတွေများနေလို့ဝိပဿနာရှုနေကြပုဂ္ဂိုလ်ကြတော့ငါဆဲတယ်လို့သိမမြင်တော့သူကသူဆဲလိုက်တဲ့အတန်တက်ကလေးကိုကကြားလိုက်တဲ့နံတက်ကလေးအဲ့တော့လောကမှာဆဲလိုက်တဲ့အတန်တက်ကလေးနဲ့နံတရားလေးသူကသူပြီးရင်လည်းဖြစ်ပြသွားတယ်ဆိုနှလုံးသားထဲဒီမဆွဲတော့ငါပြောက်နေတော့ချက်ချင်းလည်းဒေါသတွေမဖြစ်တော့ဖြေနိုင်သွားတယ်။အော်သူလည်းသူကံနဲ့သူခံရမှာပဲ။သူဆဲလိုက်တဲ့အတန်လည်းငါရဲ့နှလုံးသားထဲမှာအမြဲတမ်းညှိနေတာမဟုတ်သူကသူပျောက်သွားတာပဲဆိုပြီးတော့တရားသဘောလေးဝိပဿနာရှုနေကြရင်သိခံနိုင်တဲ့သဘောဖြစ်ပြီးအကုသိုလ်တွေပါသွား။အဲ့ဒီအကုသိုလ်တွေပါသွားတာကငါဆွဲတွေနဲသွားလို့ငါဆွဲပြောက်ပြီဆိုလို့ချင်းဘုန်းကြီးတို့သောတာပန်ဖြစ်တဲ့နေ့ပါ။ဒါကြောင့်မို့တရားထုတ်တဲ့အခါမှာလည်းပဲငါဆွဲပြောက်ဖို့အတွက်ယုံနယ်ကိုမြင်ဖို့အတွက်အားထုတ်တာဆိုပြီးတော့ဒါမျိုးအရေးအသွေးကောင်းအောင်ကြိုးစားရပါတယ်အရေးအတွက်ဒီကမကြပါဘူးဒါဆိုလို့ရှိရင်ဘုန်းကြီးတို့ရည်မှန်းချက်ပန်းနိုင်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်တယ်တဲ့ဒီကံတွေကကိုယ်ပိုင်ပစ္စည်းဖြစ်သွားပါတယ်ဒီကံတွေကနိဗ္ဗာန်မရောက်မချင်းဆွေမျိုးအစ်စ်တွေဖြစ်ပါတယ်ကိုသွားရအောင်မှာဒီကံတွေကပါတာတဲ့ဒါကြောင့်မို့ယနေ့တက္ကမကြီးတို့ရဲ့မွေးနေ့မှာဘုန်းကြီးကကိုယ်ပိုင်ပစ္စည်းရဲ့စစ်မှန်ဆိုတဲ့တရားကိုဒါနသီလဘာဝနာသဘောနဲ့အရေးအတွက်အရေးသွေးသဘောနဲ့ဟောပြီးပါပြီသားတွေသမီးတွေပစ္စည်းဥစ္စာတွေယာတုအာနာတွေဟာအစစ်မှန်မဟုတ်ဘူးတုတ်တန်ဟိုဘက်မှာသူတို့ဘယ်သူမှမလိုက်နိုင်သူတို့ကိုအကြောင်းပြုပြီးတော့ငါကောင်းတဲ့ကံတွေယူသွားမှဒီဟာတွေဟာငါအတွက်နိဗ္ဗာန်ရောက်တဲ့ဒီအကျိုးပေးမှာဆိုတာကိုရှင်းရှင်းလင်းလင်းသိမြင်သွားပါပြီဒီလိုသိမြင်တဲ့အတိုင်းအရေးသွေးကောင်းတဲ့ဒါနသီလဘာဝနာများကိုဆက်လက်ပြုနိုင်ကြပါစေအဲဒီလိုအရေးသွေးကောင်းတဲ့ဒါနသီလဘာဝနာတွေကိုပြုရင်းနဲ့တက္ကာတိတိဆိုတဲ့ငါဆွဲတွေတဖြည်းဖြည်းပါပြီးတော့နောက်ဆုံးမှာမဉ္ဇဉ်ဖူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း